long be. မိတ်ဆွေယောဂီတို့ပါစေပေါင်းခင်ဗျာတိလတော်သမာဓိတော်ပညာတော်တို့နှင့်ပြည်စုံတော်မူသောရှင်သူတော်ရှင်တေကမဟာပဏိတာမောဟုတ်ဆရာတော်ဆရာကြီးဤတတိသာသာဝကဖြစ်တော်မူသောအရိယလူဝင်သမုဒိသံဃာတော်ထေရှင်သူမြတ်သည်ဘယုနာရှိတာမြတ်တာပွားလေသစ္စာတရားဟောကြားဆုံးမတော်မူရန်ဓမ္မတနပလင်ပေါ်သို့ကျွမ်းရောက်တော်မူလာပြီဖြစ်ပါ၍တရဏဂုံ၃ပါးနှင့်တကားအင်္ဂါ၈ပါးနှင့်ပြည့်စုံတော်မူသောသီလတော်မြတ်ကိုခံယူစောင့်တည်ကြရအောင်ယုံသေးစွာရှ िख ိုးကြော့ကြပါစုခမညာအာသနာအာသနာအာသနာဟာယယံဝေရှိယံမနောယံကမ္မတော်သာခတိန်သောအပြီးတို့ကိုကြောက်ပါစေခြင်းအကျိုးမှာပัจจံမှာဒုတိယတတိယတချိန်တစ်ချိန်တောင်းချိန်များဘုရားယေနာဘုရားယေနာသံဃာယေနာယေနာမြတ်သောဘာလို့နိမိဝါစေတာသမာလို့အားယုတိယံတို့အဆုံးဖို့၍ရှင်ခိုးပူဇော်ဘုရားမန်သောတော်တရားဤဟူသောအမျက်ဆုံးယရဏတရားဤဟူသောအမျက်ဆုံးယရဏသံဃာဤဟူသောအမျက်ဆုံးယရဏဤမျက်ဆုံးသောယရဏသုံးပါးဥထိတ်ထားလျက်ကျေးဇူးရှင်မိဘဆရာသမားတို့ကယုတိညာတို့လက်ဆုံးမိုး၍ရှ िख ုပူဇော်ဥညောမန်လျော့ကြော့ကြရသောပူဇဝန္တပဏာမကုသိုလ်ကံစေတနာသန္တာပညာဝိရိယတို့ကြောင့်ယနေ့ယခုယမစာ၍အန္တရကသိဘိကသိကြောင့်ကြခသိယောဂကသိမြဘာဒခသိတို့မှပြင်ဆင်၍မိမိတို့၏သီလသမာဓိပညာသိက္ခာသုံးယကိုကောင်းစွာဖြည့်ခြင်းနိုင်ကြပြီလျင်အလိုရှိအားတောင့်တအပ်သောဘဝယာမနာယာမသိယာမပွဲယာမပွဲယာဖြစ်တဲ့နိဗ္ဗာန်တို့လက်ရှိခန္ဓာကိုယ်လည်းမခင်တွင်နောင်ရလာမည်ခန္ဓာကိုယ်လည်းမလိုခြင်းသောဉာဏ်ချင်းဝိပဿနာတရားများကိုကျင့်ကြံကြိုးကို بوا များအာထုတ်တွင်နိုင်ရသည်ဖြစ်စေသုသာအာထုတ်ပါမည်
မဟာဝဒာမိတံဝတိသအာမတံယေနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတံနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတံနမောရုပ်စုပူဇော်ကြတော့ကြပါစို့ခင်ဗျာ။ဘုရား
ကယေသူမြာနေသုံးပါရဲ့ဆွဲမယံမူလာဝေတော်ဝါနေကာလသုံးညာရှင်ရနေစေဤရှိတွေ့ကိုအလေးချမ်းမှဤစေအပ်ဤသံရာမတို့ချောင်းဒီဟောပြန်
ောဂီများအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်တာစွာထိုင်ပြီးတော့အာယုဓမ္မစိတ်မသွားစီတဲ့နေ့တရားတော်ကိုနာယူနိုင်ကြပါပြီ။ဒီနေ့သာသနာတော်နေ့2561ခုနှစ်ကောဇာလက်ရေ3389ခုနေယုလဇန်ခုနှစ်ခရစ်နှစ်2019ခုနှစ်6လပိုင်းတရက်နေ့ညကျေးဇူးတော်ရှင်အက္ခမပဏိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနအန္တရာယ်တိုင်းမြို့နယ်မြို့နယ်ပြည်စားချင်းရွာမင်္ဂလာတိုင်းပြည်စားကျောင်းတဲ့ကျော်ကြီးအတွင်းရှိဓမ္မပူဇနီယနေရာဌာန၌စေရင်ချင်းပါမြို့လိုအပ်သောဆရာဦးသူမင်္ဂလာအိမ်50ပြည့်ရှိအတွက်ဝိဇာတပူဇာအထိမ့်မှပမာရှင်ရှိရတာအထူးလို့ပေးတရားစခန်းဝယ်တတ္တမညာဒီအယုံဆုံးလူရှင်များဖြင့်ကိုကျွတ်ကုကျော်ကျော်မို့တော်ဝင်ထိတ်အမိမန်လူဝေလင်းမအိမ်ချမ်းကြီးအံမောင်မင်းသူကျော်ပြည်သားလူအုံကျော်နဲ့တကားနေသောလူရှင်ဖြင့်ဆရာဦးသူမင်္ဂလာဤ50ပြည့်ဝင်းဒီအလူဖြင့်ဒုတန်းပြုလုပ်အပ်သောဓမ္မဗုဒ္ဓနိယကာလအခါသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဒီနေ့ဟောပြောပြသမယ့်သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားလည်အတိုင်းလည်သိကြပါစေ။သိတဲ့အတိုင်းလည်ဒီဘဝဒီခန္ဓာကိုဆွံ့ကြခြင်းကိုဒုက္ခကိုလက်ဆသိအောင်ခြေချံကျိုးကိုပွားများအားထုတ်နိုင်ကြပါစေလို့ခြေဥစွာမေတ္တာပို့တာပြုလိုက်ပါနော်။သစ္စာတရားတို့ကိုဟောကြားရ၌အနန္တဂုံရှင်ကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့၏တကားအမိဖဆရာသခင်ကျေးဇူးရှင်ပေါင်းတို့အားပူဇော်ကျေးဇူးဆက်သောအဖြစ်၎င်းဝိသိမျက်မှောက်တို့ယနေ့တရားနာကြွရောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနှင့်ဟောကြားသောမည်ဓမ္မဒေသနာယဓမ္မဘုဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေတော中共都不断占卜，你不会啊？记住三千。
နော်အဲ့တော့ဇေနုတော်မောင်တို့တကယ်ကြည်ကြံအားထုတ်ရမယ်တရားကအချင်းချင်းပြောရင်သီလရဲ့သမာဓိရဲ့ဉာဏ်ဒါအဝိဇ္ဇိဒီမှာမဲ့ဖို့ကိုရခြင်းတဲ့ပုဂ္ဂိုလ်ဒီတန်တရားကလွတ်ရောက်ခြင်းတဲ့ပုဂ္ဂိုလ်တိုင်းမလွဲမသွေကျင့်ဆောင်ရမယ်တရားဒါကစင်တန်းမြင့်မြင့်ပြောတာလောကလူဘုံအလယ်မှာတဏှာကျင်လည်နေတဲ့ပုဂ္ဂိုလ်တွေလည်းအထက်တန်းကြကြမြန်မာလာလာနဲ့တဏှာမှာအထက်တဏှာကိုရောက်ချင်တယ်ဆိုရင်ဒီသီလသမာဓိပညာကိုပဲအားကိုးရမှာပါဘုရား။ကောင်းပြီ။အဲဒီပုဂ္ဂိုလ်တွေအတွက်သာသာပြောနေမှာရောက်ချင်သူတွေအတွက်ပြောအောင်။မှန်ပါဗျာ။သီလဆိုတာကစောင့်ထိန်မှုအားလုံးသိသီလ။မှန်ပါဗျာ။ကာယကံသီလဝစီကံမနောကံမှာကြတော့ဒါကဦးဇင်းတို့သမထပိုင်းကိုကြောက်သွားသီလပိုင်းမှာကကာယကံနဲ့ဝစီကံကအဓိကဦးဇင်းတို့ယဟန်တော်လေးစောင့်ထိန်ရတဲ့128ဘွယ်သောသိက္ခာပုဒ်ကြည်ရင်လေကာယကံနဲ့ဝစီကံကိုဥစားပေးပြီးတော့ပြည့်ညတ်ထားတာညာပါဘုရားနော်အဲ့တော့ထားတော့ကာယကံသီလဝစီကံသီလမနောကံသီလဆိုတော့အဲ့ဒီသီလ၃ပါးဆိုတာဘုရားစကံဝင်တဲ့အခါမှာတော်တော်ကောင်းလို့ကျောင်းဝင်တဲ့အပြင်ထွက်တဲ့အချိန်မှမှန်တဲ့စကားပြောနေအစရှိတဲ့ပြည့်ညက်ချက်တကယ်စတဲ့ကြအားထုတ်တဲ့နေရာတိုင်းမှာသမတ်ချက်ရှိရှိရှိပါရဲ့အဲ့ဒါဘာလို့သမတ်ပြီးတာလဲသီလသီလဆိုတာအဓိကကိုယ်စိတ်ကိုထိနိုင်ဖို့ကာယကံအမှားဝစီကံအမှားတွေမှားတာအဓိကကိုမနောကစိတ်အဓိကပါလေမနောကစိတ်အဲ့ဒီစိတ်ကိုထိကြောင်းနိုင်မှာဆိုတော့အခုအများနဲ့စွေးပြီးအထုတ်တဲ့အချိန်ကလေးမှာကိုယ့်ကိုယ်ကိုထိသိမ့်နိုင်စွာရှိအောင်ဒါကြောင့်ဒီထဲမှာယူသွက်နေတဲ့လူပြန်လဲနေတဲ့လူပါဒနာလို့ဆိုတဲ့တရားပြောမှုလေနော်ယုတ်တော့ပြန်လို့ရင်းနဲ့ကိုယ်စိတ်ကိုမှမထိမ့်သိမ့်နိုင်တော့ဘူးဆိုရင်နော်ခုတရားဒီဥပါလို့လို့ရတယ်ဒါလည်းမင်းတရားလိုချင်နေတာတရားအထုတ်လို့လာတရားအထုတ်မဲ့ပုဂ္ဂိုလ်ဟာတရားမိမိတဏ္ဍမှာတိုးပွားလာအောင်ကြိုးစားဖို့ဘုရားကကြိုးစားတော့မဆိုရင်ကိုယ်စိတ်ကိုထိမ့်သိမ့်နိုင်တော့ရှိရဒီဒီသာဒီနေရာကိုယုံကြည်လို့ဒီနေရာမှာအားကိုးလို့လာပြီဆိုရင်ဒီမှာလမ်းညွှန်ထားတဲ့အချက်တွေတိုင်းနေနိုင်အောင်ချစ်နိုင်အောင်ဒါကလည်းကိုယ့်ရဲ့အရေးချင်းကိုကိုတိုးတက်အောင်လုပ်လိုက်တာနဲ့အတူတူပဲခိုင်းလို့လုပ်ရတာမဟုတ်ဘူးကိုယ့်အတွက်ကိုလုပ်ရတာဒီလိုအမှန်သိထားမှတော်အောင်လို့ခီးပေါက်ကျင်းနေတော့အဲ့တော့တိလာလိုအပ်မှာလိုအပ်ပါဘုရား။ဘုရား။ကာယကံဆောင်ထိမှုဝစီကံဆောင်ထိမှုကာယကံဝစီကံအတွက်ဘယ်သူကထိချောင်းမနောကံထိချောင်းအဲ့ဒီမှာလည်းမနောကအရေးကြီးတာပါဘုရား။ဟုတ်ပြီ။တိလာပြီးတော့ပါလေ။တမာတိ။တမာတိ။တိလာပြီးတော့တမာတိ။တမာတိဆိုတာစိတ်တည်ကြည်မှု။မိမိစိတ်ကလေးကိုတခုသီးသောအာယုံပေါ်မှာစူးစိုက်ပြီးတည်နေနိုင်အောင်။ဒါအာထုတာတမာတာတမာတိခေါ်တာ။အဲ့တော့သီလနဲ့သမာဓိမှာတူညီတဲ့အချက်ရှိတယ်။ဘာတူညီတယ်လဲဆိုတော့သီလကလည်းကိုယ်စိတ်ကိုထင်ရတာ။သမာဓိကလည်းကိုယ်စိတ်ကိုထင်ရတာ။ဟုတ်။စိတ်မှာပြန့်လွင့်ခြင်း၊တွေးဝေခြင်း၊နိုင်ပြီးခြင်း၊တတ်မဲ့ခြင်း၊တောင်းတခြင်း၊ကြောက်ကြခြင်းဆိုတဲ့တရားတွေကင်းဝေးအောင်ကိုယ်စိတ်လေးကိုကျန်တဲ့တတ်မဲ့စေတဲ့အာယုံတွေလည်းအဝေမခံဘူးကွာတောင့်တစေတဲ့အဝေအာယုံတွေလည်းအဝေမခံဘူးကွာကြောက်ကြစေတဲ့အာယုံတွေလည်းအဝေမခံဘူးကွာနိုင်ရင်းတွေဝင်တဲ့စိတ်တွေလည်းအဝေမခံဘူးကွာဆိုပြီးတော့တမာကြီးအားထုတ်တဲ့ဘုရားကိုယ်စိတ်မှာစိတ်ကိုညှင်းနွမ်းစေတတ်တဲ့နောက်ကျစေတတ်တဲ့အနောက်ချက်
ကိလေသာစေတသိက်တွေကိုမောင်းထုတ်ပြီးတော့ကိုယ်စိတ်ကိုကောင်းသောစိတ်ဖြစ်အောင်လေချင်ပွားများနေတာ မှန်ပါဗျာ ဒါသမာဓိလို့ခေါ်တယ်။ မှန်ပါဗျာ အဲ့တော့သီလမှလည်းကိုယ်စိတ်ကိုထိတာပဲ။သမာဓိမှလည်းကိုယ်စိတ်ကိုထိတာ။အဲ့တော့ယောဂီတို့အနေနဲ့အခုအချိန်မှန်မှန်တရားသက်ပြီးတော့တရားထုတ်လို့မယ်ဆိုတဲ့ကိုယ်အရိယာပုဂ္ဂိုလ်ကိုပြင်ပြီးညီသက်စွာထိုင်လာ။မှန်ပါဗျာ။အဲ့လိုညစ်သက်စွာထက်ဝဲပွဲခွေထိုင်လက်ပြီဆိုကြဲကတီလာသမာဓိတွဲရတခါတော့ပါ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 တီလာလုပ်နေတာလားတွဲရပါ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 ဒါကြောင့်သမာဓိကိုထူထောင်လိုက်ပြီဆိုတာနဲ့ကာယကဆုံးဖြင်းပြီလားဝစီကဆုံးဖြင်းပြီလားမနောကဆုံးဖြင်းပြီလားမနောမှာလည်းအဘိဇ္ဇာပြာပါဒမိစ္ဆာဒိဋ္ဌိဆိုတဲ့တရားတွေဝင်ခံလာလားအခြေခံအပြင်ကိုလုပ်နေတဲ့အလုပ်နဲ့ကိုလုပ်ရတဲ့အလုပ်ကိုဘိုင်းဘိုင်းနိုင်နိုင်သိဖို့ဟုတ်ပါတယ်ဘာလို့ပါလဲအဲ့တော့15မိနစ်ဆို15မိနစ်အားထုတ်အရိယာဘုကိုထက်ဝက်ဖက်ကိုထိုင်နေလိုက်တယ်မျက်စိပိတ်လိုက်တယ်ဇက်ပိတ်လိုက်တယ်ခန္ဓာကိုယ်ကိုတည့်တည့်မမထားပြီးအားထုတ်လိုက်တယ်ဆိုလဲကိုင်းရှင်းဥသောအဲ့ဒီအရိယာဘုနဲ့ပြင်းနေတော့ထိတ်ကြောက်ရတာစိတ်အဲ့ဒီစိတ်ကနေဒီအရိယာဘုကိုတည်ငြိမ်မှုရှိအောင်ကာယကံကိုလည်းစောင့်ပေးလိုက်တယ်ဝစီကံကိုလည်းစောင့်ပေးလိုက်တယ်ဆိုတော့ငြိမ်ငြိမ်လေးထိုင်လိုက်တာနဲ့တိလတတ္တိဝင်လာပါဘုရားအဲ့ဒီကနေစိတ်ပြန့်လို့ငြိမ်ရှိအောင်အာနာပါနာလေးဝင်နေသည်ထွက်နေသည်လောက်ရတယ်ဆိုရင်တမာတိတတ္တိတမာတိတရားတွေတော့ကုသနာမှာပေးကြလားပေးပါပါတတိယဉာဏ်လေးဝိပဿနာဉာဏ်လေးနှလုံးသွင်းနိုင်ရတာမဟုတ်ဘူးကိုကိုကိုညီသက်အောင်လေးထိုင်လိုက်တာနဲ့အကျိုးရလဒ်ကသီလကုန်ကျစုတွေသမာဓိကုန်ကျစုတွေကိုယ်တဏ္ဍာမှာကိလေသာမှန်ပါဗျာတရားအထုတ်တယ်ဆိုတဲ့ပုဂ္ဂိုလ်တရားပါတရားအထုတ်ခန္ဓာလေးကြတော့ဉာဏ်လုံးသိပြီးထိုင်နေတယ်တချို့ကယောနိတော်မနတိကာရမရှိတဲ့လူကကိုကိုကိုတိဆောက်ဖို့အကျိုးစားပဲနဲ့ဘုရားကိုဝေမံပြုတင်ချုပ်ကပုတ်ခတ်ရင်းနဲ့အချိန်ကုန်နေတဲ့တကယ်လူအောက်တန်းစားရင်ဘာလို့လကားကတရားအထုတ်ချင်ဆောင်။ဘာလို့သူကိုယ်ရင်ကဓမ္မရလတ်ကိုသူမှမသိဘူး။အဲအထုတ်ချင်အောင်ဆောင်နေတဲ့ပုဂ္ဂိုလ်ပါဘူး။အထုတ်ချင်အောင်ဆောင်နေရင်လည်းဒီလားဆောင်ဖြစ်မှု။ရှင်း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 ပြီးပါပြီလား။တခါလည်းပါတော့။မှန်ပါပါဗျာ။မဟုတ်ဘူး။ဘာသာပြန်ရတယ်။ဝစီကပြန်ရတယ်။ပြောချင်တယ်မပြောဘူး။ဆိုချင်တယ်မဆိုဘူး။ဒါထိတာမဟုတ်ဘူးလား။မှန်ပါပါဗျာ။ဒါရင်ကခန္ဓာဆောင်နေတာလက်ချေတို့ကိုဘလို့တော့တင်းစီတယ်။ဟော။သူ့မှာအာထုတ်ခြင်းအောင်ဆောင်နေတာတော့ဒီလောက်ကိုနေနေတယ်။မှန်ပါဗျာ။တခါဒီခန္ဓာကိုယ်ကိုမလုပ်အောင်မရှိအောင်။သူများကြည့်ရင်ရားထုတ်နေတယ်လို့ထင်အောင်။ကိုယ့်ကိုယ်ကိုငြိမ်အောင်ထိနေရတာကိုကကိုယ်စိတ်ကိုထိနေတာတမာတိကိုယ်ကျေးဇူးတွေပါတယ်။မှန်ပါဗျာ။ဒါကြောင့်အောက်ဆုံးစိတ်ကိုပြောတယ်။မှန်ပါဗျာ။ဒီကျူးစားပြီးတော့လိုလိုချင်အားထုတ်တာမဟုတ်ဘူးအန်ဆောင်နေတာလေဒီတိလကုန်ပြီတမာတိကုန်ပြီကိန်းပြီမှန်ပါပါတမာရလာဘူးမှန်ပါပါရှင်းလားရှင်းပါပါအဲ့တော့ဘုရားအထုတ်ခြင်းဒီဦးဇင်းတို့တို့အောင်တို့အတွက်အကျိုးများမများများပါပါအမိုးရှိမရှိရှိပါတယ်ဗျာလုံးတယ်မလုံးသေးလုံးတယ်ပါတယ်ဗျာကိုယ်လည်းသိမှန်ပါပါသူများလုံးနေလေတန်မိုးထားမှန်ပါပါအိမ်မှာတာမင်းချင်းမိသားစုချင်းကလေးလေးအစားတရားထိုင်ကြအောင်ဆောင်။ဘာလို့သူနားမှာအနောက်ဆုံးနေလဲ။အဲသူကဒီလားခဲ့နေတယ်။အမားကြီးကိန်း။မှန်ပါပါဗျာ။ရှင်းလား။အဲအဲ့ဒါကြောင့်နော်။အခုတော့လို့ထဲထဲဝင်ဝင်နစ်နစ်ကာကာတိ။ဒါကြောင့်တဆင်းချင်းသုံးညာကရကတော်ဝရုခမူလကတော်ဝနိတိတတိပလင်္ဂအာဝစိတ်ဝဥဆုံးကာယတကောကျောင်းဝိယမဟာတိပဏနာတုတ်ပါဠိတော်ကြီးမှာရှေ့ပိုင်းမှာပထမအဥဆုံးမြတ်စွာဘုရားပြောတယ်။မှန်ပါပါ။ဒါလည်းမဟုတ်ဘူး။အလုစီကိုစနစ်တကျခေါ်ပြီးခဲ့တဲ့တုတ်စင်တိုင်းတုတ်စင်တိုင်းမှာဒီအစ။မှန်ပါပါ။ဒီတော့စိတ်ကြီးရာကိုရှင်းကထဝက်ဘက်ကိုထိုင်ခန္ဓာကိုယ်ကိုမမတ်တာ။ဟော။ဘ
ဒီမျိုးလုံးလေးပြိလိုက်အဲ့ဒါဘာလုပ်လိုက်တာဒီလားလေဓမ္မလေးကိုထူတော်လိုက်တာဒီလားပြီးတော့ကဲကောင်းပြီအဲ့ဒီကနေမှပညာပညာဆိုတဲ့အပိုင်းမှာကိုယ်တော်ကသမထအပိုင်းကိုထားခဲ့တော့ဝိပဿနာအပိုင်းကိုပြောပါပါဘုရားဝိပဿနာအပိုင်းကိုပြောတော့ကိုယ်တော်ကောင်းလို့တည်းတင်ယွန်းယွန်းနာရရူပခန္ဓာအကြောင်းကိုမသိရဘူးလားသိပါပါဘုရားအဲ့တော့ရုပ်ကိုဖန်တလဲလဲရှုကြည့်နေရင်ကာယနုပတနာပฏิပ္ပထံလို့ပြောတယ်သိပါပါဘုရားအဲ့ရုပ်ရဲ့ပုံမှုအိမ်မှုလုံမှုငြိမ်မှုယိုစီးမှုဖွဲ့စည်းမှုအစရှိတဲ့ခက်မှန်မှုနုညံ့မှုဆိုတဲ့တရားတွေကိုရှုကြည့်နေတာလက်လုံးတိုင်းသိနေတာခြေလုံးတိုင်းသိနေတာအသက်ရှူတိုင်းသိနေတာရှူထုတ်တိုင်းသိနေတာဒါတွေရပါလေ။ကာယဝိပဿနာသတိပဋ္ဌာန်။ဟုတ်တယ်နော်။မှန်ပါဗျာ။တခါခံစားချက်ဒုက္ခဒုက္ခဥပ္ပခဝေဒနာကိုအနစ်ချုပ်လိုက်ရင်ဒါပဲရှိ။ဒုက္ခရဲ့ဒုက္ခရဲ့ဥပ္ပခခံစားမှုတွေရှိဘူးလား။ရှိပါတယ်ဗျာ။အဲ့တော့ဒုက္ခဒုက္ခဥပ္ပခမှာဒီတဲ့ဆာဘောပြောစီလေးရင်ခန္ဓာကိုယ်ပေါ်မှာပေါ်တဲ့ပေါ်တဲ့ကာယကကိုယ်ပေါ်မှာပေါ်တဲ့ဒုက္ခဒုက္ခဥပ္ပခာစိတ်မှာပေါ်တဲ့သောမနတ္တသောမနတ္တဥပ္ပခာဟောရုပ်ပေါ်မှာပေါ်တဲ့ဝေဒနာနာမ်ပေါ်မှာပေါ်တဲ့ဝေဒနာဒီလိုမရှိဘူးလားရှိပါတယ်ဗျာအဲ့ဒီဝေဒနာလေးတွေခံစားမှုလေးတွေကြီးအဖန်ဖန်ရှုကြည့်နေရင်ဝေဒနာဒုက္ခဒနာသတိပဋ္ဌာန်နောက်ဝိညာဉ်ဆိုတဲ့တိမှုကျန်မှုဟောဝိညာဉ်နဲ့ခန္ဓာဘယ်လိုဝရှိတိကျန်တတ်သောသဘောအစုဖြစ်တဲ့ပေါ့ပြန်ခန္ဓာမတားပြုပြင်တိဝိညာဉ်လို့ပြောလာပါပါဘုရားတိတဲ့တင်ကျန်တဲ့တိလဲဆိုတာမြင်မှန်းတိလဲကြားမှန်းတိလဲနာမှန်းတိလဲစားမှန်းတိလဲထိတွေ့မှန်းတိပါပါကျန်တယ်ဆိုတာအဲ့ဒီမြင်မှုတာကြားမှုတာနာမှုတာစားမှုတာထိတွေ့မှုတာကိုပြန်ပြီးတော့ကျန်စီနေတာစမြုပ်ပြန်နေတာဥပါဒဏ်ရဲ့သတ္တိနဲ့တမမှုတွေလိုချင်မှုတွေဆွဲလန်းမှုတွေတန်းတာမှုတွေတောင်းတမှုတွေဖြစ်နေတာဟုတ်ပြီနော်အဲ့တော့စိတ်မှာတိမှုရှိတယ်ကြံမှုရှိအဲ့ဒီစိတ်ရဲ့တိမှုကြံမှုလေးတွေကိုအမှန်မှန်ရှုကြည့်နေရပါလို့စိတ်တာဥပါဒနာဒီဘက်ကကြံရှိနေတဲ့သိညာသင်္ခါရမသားဝင်ပြုပြင်မှုနဲ့အတူစိတ်စွာတိုက်တွန်းမှုတွေပွားများနေတာကြတော့ဓမ္မနုပ္ပတနာလို့ခြုံပြောရတယ်။ဒါကတော့ဓမ္မနုပ္ပတနာဆိုတာမမြဲတဲ့တရားကိုမမြဲပါလားမမြဲပါလားမမြဲပါလားနဲ့ချိန်ခံများစွာပွားများရှုကြည့်ရဓမ္မနုပ္ပတနာဆင်းရဲတဲ့တရားကိုဒါတက်တဲ့ဒုက္ခသစ္စာကြီးပဲဆင်းရဲနေတာပဲဒုက္ခသစ္စာကြီးပဲဆင်းရဲနေတာပဲဟောစိတ်ကလေးပေါ်လာတဲ့ဒုက္ခသစ္စာဝေဒနာလေးပေါ်လာတဲ့ဒုက္ခသစ္စာယုတ်ခပေါင်းပြန်ပြတဲ့ဒုက္ခသစ္စာဟုတ်ပြီနော်ဒုက္ခသစ္စာပဲဒုက္ခသစ္စာပဲနှိမ့်ဆက်နေတာပဲနှိမ့်ဆက်နေတာပဲပြင်းမှန်းစေတတ်တဲ့တရားပဲနှိမ့်ဆက်စေတတ်တဲ့တရားပဲဆင်းရဲစေတတ်တဲ့တရားပဲလို့ဒီလိုဓမ္မသဘောကိုဆင်ခြင်နေတာဓမ္မဘုရားကတတိထာဟုတ်လားအဲ့ဒီတတိပဋ္ဌာန်တရား၄ပါးလုံးရှုတဲ့ဉာဏ်ဒီယုတ်ကရှုမှာလားဉာဏ်ကရှုမှာလားဘယ်ရရှုမလဲဉာဏ်ရှုမှာပါဗျာဒီဝိညာဉ်နဲ့ခန္ဓာဆိုတဲ့ဉာဏ်တရားကမရှိဘူးပါပါဗျာအဲ့တော့ယုတ်ဉာဏ်ကိုအချင်းချုံးပြီးပြောရင်ယုတ်ဆိုတာမသိတဲ့ဘောပါဗျာ။ရုပ်ဆိုတာမသိတဲ့ဘောပါဗျာ။နာမ်ဆိုတာမသိတဲ့ဘောပါဗျာ။အဲ့တော့အခုခင်ဗျားတို့အမှားမှားအယွင်းတွေလောဘနဲ့ပေါင်းဒေါသနဲ့ပေါင်းမောဟနဲ့ပေါင်းမာနနဲ့ပေါင်းအိစ္ဆာမစ္ဆယနဲ့ပေါင်းပေါင်းပြီးတော့အမှားတွေကိုလုပ်နေတာဘောဘူးလို့နာမ်ပါဗျာ။နာမ်ပါဒီစိတ်တတိယပေါင်းဝရိယနဲ့ပေါင်းပညာနဲ့ပေါင်းပြီးတော့အမှန်တွေလုံးပါလေသိတယ်ပါဗျာအဲအရေးကြီးတယ်ပါလေသိတယ်ပါဗျာသာမရအဲ့တော့
ိတ်ကြီးပေါ်နေတယ်။ဘာလို့ဖြစ်နေတယ်။အဲ့စိတ်ကြောင့်ကိုသုံးသပ်နိုင်ဖို့စိတ်တဏှုပ္ပတနာတတိပ္ပဌံအတွဲရှုခံတရားတွေနေ့စဉ်ရွတ်နေတာရှိလို့။အဲ့စိတ်မှအဓိကမြေစိတ်၊ကြားစိတ်၊နာစိတ်၊စားစိတ်၊ရဟန်းကောင်းစိတ်။ဒါတွေဟာအပြင်အာယုံနဲ့ပတ်သက်ပြီးပေါ်ပေါက်လာမယ်ခန္ဓာကိုယ်ပြင်ပလာလာမယ်။အာယုံကြောင့်ပေါ်မဲ့စိတ်ဖြစ်တဲ့သူ့ကိုအပြင်ရဲ့အပြင်မှာပေါ်ရင်းလို့မပြောဘူး။ပြောပါရဲ့။အဲ့ဒီကနေမှလောဘစိတ်ဒေါသစိတ်မောဟစိတ်ခုနကမြင်ရဘူးတဲ့အာယုံကိုလိုချင်နေတတ်မှတ်တယ်။မြင်ရဘူးတဲ့အာယုံကိုအလိုမကျဖြစ်တယ်။မြင်ရဘူးတဲ့အာယုံပေါ်မှာတရားရှိမှတရားရှိကျင်းနေဥပ္ပခာ။လောဘဒေါသမောဟဟုတ်တယ်နော်။မောဟအာယုံကိုဆုံးဖြတ်နိုင်သွားမရှိဘူး။မြင်တော့မြင်လိုက်တယ်။ဒါပေမဲ့သူ့ပေါ်ခံစားချက်ရှိဘူးသူဝင်။မှန်ပါဗျာ။အဲ့ဒီကနေအာလောဘပေးကမ်းခြင်းနဲ့ဆုံးချခြင်းနဲ့လှူဒါန်းခြင်းနဲ့ဒီစိတ်ကြီးရောမလားဘုရား။မှန်ပါဗျာ။ကူညီခြင်းနဲ့ထောက်ပံ့ခြင်း။အာလောဘနော်မေတ္တာတရားတွေကြီးပွားစေကြောင်းချမ်းသာစေကြောင်းမေတ္တာထား။မှန်ပါဗျာ။နောက်ဘုရားကတွေးတောစေ။အမောဟလို့မပြောပဲတွေးတောစိတ်လို့ပြောတာအမောဟဆိုတာသတိပညာဦးစီးတဲ့စိတ်အမောဟဆိုတာဉာဏ်အမောဟဆိုတာလေဉာဏ်ပါဗျာအဲ့ဉာဏ်ကသူ့ကိုဝိပဿနာရှုပါလားသူကရှုရတာဒါမှမဟုတ်ကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးကအမောဟဆိုတဲ့တရားကိုနေရာမှာပါတင်လိုက်တွေးတောစိတ်ပါလေတွေးတောစိတ်အဲ့တွေးတောစိတ်ဒီမှာလောဘနဲ့တွေးဒေါသနဲ့တွေးမောဟနဲ့တွေးတာတော့မရှိဘူးလားရှိပါတယ်လောဘဒေါသမောဟမပါပဲကြံစီနေတာလေကောရှိတယ်အဲ့တော့အဲ့ဒီအတွေးတွေအကြံကြီးဘာပဲတွေးတွေးဘာပဲကြံကြံဝိပဿနာဓမ္မကြီးကောင်းတာတွေးရင်ဟောတာယာနေရမှာလားဝိပဿနာရှိရမှာမကောင်းတာတွေးရင်ဟောပူဆွေးပူဆွေးတော့ခါရောက်နေရမလားဝိပဿနာရှုရမှာအဲ့တော့ဝိပဿနာသမားများကြတော့ကောင်းသောစိတ်မကောင်းသောစိတ်ခွဲစီရမှာမှန်ပါဗျာဘာစိတ်ပေါ်ပေါ်ဘာလို့ဝိပဿနာရှုတယ်မှန်ပါဗျာရှင်းတော့မှန်ပါဗျာသမထနဲ့သီလနဲ့သမာဓိခြုံတော်တဲ့ပုဂ္ဂိုလ်ကြတော့သီလမှလည်းမကောင်းတဲ့အမှုအကျင့်တွေမကောင်းတဲ့သကားတွေမကောင်းတဲ့စိတ်တွေဖယ်ရှားပြတ်ကောင်းသောစိတ်ကိုဝေးမြူနေအောင်ကြိုးစားပြုနေရသမထမှာလည်းဒီတိုင်းပဲတပါးသောမိမိလိုချင်တဲ့အာယုံတစ်ခုကလွန်ရင်ကြံတဲ့အာယုံအလုံးကိုဝေးမလာအောင်မနှောက်ယှက်နိုင်အောင်ဟန်တားရတယ်ဖေရှားရတယ်ချိုးနေရတယ်ဖိနေရတယ်ဟုတ်ပြီနော်ဒါကသီလနဲ့သမထပါပါရင်ဝိပဿနာပညာပိုင်းမှာကြတော့မာစိတ်လာလာအလိုအဲ့တော့ဘယ်စိတ်မနာနဲ့လို့လုပ်เสียလို့ပါဗျာအဲ့ဒီမှာအဲ့ဒီမှာအဖြေချင်းကွာသွားပြီနော်ပါပါဗျာသီလသမာဓိလောက်ဖင်းအားထုတ်ဖို့ရဲ့လူတွေဟာနောင်ကြုံရိုက်လာမယ်လောကရှင်ရှားကျန်းတဲ့အာယုံတွေကိုကျော်လွန်နိုင်စွာဖြစ်ပါဗျာ။ဒါပေမဲ့လို့ဆိုတော့တို့ကအဲ့ဒီအာယုံတွေကိုချိုးနှိမ်ထားခဲ့ရတယ်ဖယ်ရှားထားခဲ့ရတယ်။အဲ့တော့ရိုးရိုးလေးပြောရင်တို့ဒီဟောခိကတရားဟောကြတော့ဇာသမာဘတ်တွေရာအရိယာဖြစ်သေးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးကောင်းကင်မှာပြန်နေကြတယ်။အရိယာဖြစ်ပြီးတော့မှကောင်းကင်မှာဘယ်ငယ်လဲသွားနေတဲ့ပုဂ္ဂိုလ်တွေလည်းတဘုံကြီးပဲ။အဲ့ဒီတည်းမှာသမထစွမ်းအားနဲ့ကောင်းကင်ဘွားနေတဲ့ယဟန်တော်တပါကောင်းကင်ကနေဆုံးခံကြွရင်းနဲ့အောက်ကအကျော်တယ်ဓမ္မကအကျော်ကျော်ရင်းတချင်းပေါ်ဟင်မှန်ပါဗျာတချင်းကျော်ကျော်အော်တော့တဓမ္မအတန်ကြောက်လားကြောက်ပါဗျာအေးယောက်ျားလေးနားထဲမှာအတန်အရလုံးအတန်ဒီမှန်ပါဗျာမှန်ပါဗျာနော်ဖို့အတွက်အကောင်းဆုံးကမှန်မအတွက်ကောင်းဆုံးပို့တယ်ဒါအကောင်းဆုံးဆိုတော့ဒေါကီဘုံသားလေးတော့ပြောတယ်ကုတ္တမနဲ့ပြောရင်ယောက်ျားလေးကိုအနှိမ့်ဆက်ဆုံးအတန်လေးမိ
ဟုတ်လားမိမတွေကိုအနှိမ့်ဆက်ဆုံးမှတန်တယ်လုံးဝရအောင်လုပ်ပါဘူးဗျာကျေးဇူးတလားဒါကိုခင်ဗျားတို့ကျုပ်ရှင်ရောက်လို့တော့ဒိဋ္ဌာန်ရောက်ပြီးတရားအထုတ်နေလို့ဒါသဘောတူတယ်မှန်ပါဗျာနော်ဘောရင်သဘောမတူနိုင်ဘူးဒီလောက်တာရတဲ့အတန်လေးကိုရောမှုလို့ပြောရဲကျေးဇူးတလားဘောခိုင်းနေလေပြုံးနေတာနောက်နေလေပြုံးနေတာကောင်းနေတော့ဘာအဲ့ဒါအဲ့ဒါလေးမကြားရင်ဘုရားစောင့်မဟုတ်ဘူးပြောပါဘုရားရှင်းလားရှင်းပါဘုရားယောက်ျားလေးကိုအနှိမ့်ဆက်ဆုံးအစင်းတော်မိမရဲ့အစင်းလေးညိုညိုဖြူဖြူစူးစူးပုတ်ပုတ်စူးပုတ်နေလားလားထောလန်နေလေရထားအဲ့တော့အဲ့ဒီမှာဇံပြက်ဇံနဲ့အဘိညာဉ်နဲ့ဇံဆိုတာကတော့အာယုံပေါ်မှာတစ်ခုအာယုံတစ်ခုတည်းပေါ်မှာဧကကရာစိတ်နဲ့ဝေဇံနေတဲ့အစားမှာအဘိညာဉ်ဆိုတာကအဲ့ဒီဇံကနေပေါက်ပွားလာတဲ့ဆွမ်ပကစိတ်ရဲ့ဆွမ်ပကယေရှုနဲ့မိုးပြန်နေတယ်ဆိုတော့မိုးပေါ်ပြန်ကောင်းကင်ကနေဆုံးကတော့အောက်ကအကျော်လေမှတန်ကြာတော့ဗျက်ဆိုတာယာရဲ့စိတ်ပေါ်ပြီးတော့ဇံပြုတ်ပြန်ပါပါဗျာတခြားသောအာယုံရောက်သွားရင်ဇံဆိုတာပြုတ်သွားတာပြုတ်သွားရင်အဲ့ဒီအဘိညာဉ်လည်းပြတ်ပါပြတ်ပါအကျော်လည်းတက္ကမရှိရောက်တက္ကမကြီးရတယ်အဲ့ဒီခေတ်ကတိဘုခေတ်ကမိမတွေကတောက်ဆိုင်ရင်းတောင်ဝိဓမာပြန်နေရတဲ့ပုဂ္ဂိုလ်ဆိုတော့ဝိဓမာကြွတ်ကျယ်ဒီကိုယ်တော်ငါအပန်းကြောင့်စမ်းမခိုင်လို့ရိုင်းလာတာပဲဆိုတာသိကိုယ်လုံးကိုယ်လုံးပဲကိုတော့နာကျင်လားဆိုဒီဘက်ကအကျော်ကျော်နေတဲ့ရောင်းပါနဲ့ခြေလိုက်တော့မှအဲ့ဒီကမှပထွေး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 လို့ဒီကပွဲတော့မှာဟုတ်ပြန်စော်ပွဲခံတော့မယ်ဆိုတော့မှအဲ့ဒီကမှပထွေးပထွေးဆိုပြန်ပြီးသူ့ဇံသူ့ပြန်သွင်းပြီးအပေါ်ပြန်လို့ပြန်ဒါနိုင်ရင်းပြီးသားဝတိပေါ်လက်ကျင့်ပြီးသားပုဂ္ဂိုလ်ဘုလို့တော့ဝင်ထိတ်ခွဲရဲ့ဒီလိုအဲ့တော့ဒါပါလေသမထအားထုတ်တော့အဲ့ဒီအာယုံကိုချိုးနေတာဖိနေတာဆိုတော့အကျဉ်းဆုံးအာယုံတွေကိုဖိနေတာလားဗျဟမ်အဲ့တော့ဒါပေါက်ပွဲပြီဆိုတဲ့အချိန်ကျဖိနေရဖိနေရဖြစ်ပေါ့ရှင်းပါရဲ့အဲ့တော့တိလနဲ့သမာဓိမှာအနေကင်းပြီးဘေးရှင်းပြီလို့ပြောလို့မရပါဘူးဗျဝိပဿနာကြတော့ဒီလိုပဲစိတ်ကြီးမပေါ်အောင်ပဲစိတ်ကြီးမပေါ်အောင်ကန့်တတ်ချုပ်ချယ်တားမြစ်ထားခြင်းရှိပါဘူးလာခြင်းနဲ့စိတ်လားမှန်ပါဗျာဟုတ်ပြီနော်မှန်ပါဗျာကာမစိတ်ကြီးလာရင်ကာမစိတ်လာမှန်ပြီဗျာဟုတ်ပြီလားမှန်ပါဗျာမြဲမမြဲခိုင်မခိုင်ရှိမရှိကြည့်တကယ်တော့မြဲမမြဲကြည့်တာဒါပေမဲ့ခင်ဗျားတို့အလုပ်စဉ်နဲ့ပြောလိုက်တော့ရှိမရှိတာကိုရောကြီးနဲ့ကိုတည်ပြီလားမှန်ပါဗျာအဲ့တော့အဲ့လိုလေးတတိထားပြီးတော့ကာမစ္ဆန္ဒလေးလာရင်လည်းကာမစ္ဆန္ဒဖြစ်ဖြစ်ရှုဗျာပါဒလာရင်လည်းဗျာပါဒဆိုရင်ကြောင်းကြဗျာပါဒစိတ်တွေရောမလာဘူးလားမလာပါဘူးခုတရားအားထုတ်ရင်းနဲ့ဆုံးနေတဲ့စိတ်တွေတူဝီတဲ့စိတ်တွေနိုင်ပြီးတဲ့စိတ်တွေမလာဘူးလားမလာပါဘူးဝိပဿနာလမ်းစဉ်မှာအရေးကြီးတယ်နော်မလာပါဘူးခင်ဗျာမိမိနဲ့ဦးစင်းနဲ့နီးစပ်တဲ့ပုံကိုယ်လေးပေါ့နီးစပ်တဲ့ပုံကိုယ်လေးဆိုတာကိုယ်နဲ့တည်းလုံးပေါ်နေပေါ့ကိုနားမှာတူဝေယဝဆလုံးနေကြတဲ့ပုံကိုယ်လေးပေါ့အခုဒီနေ့ဆိုဝေယဝဆသမားလေးလည်းစဉ်းစားထားဒီလူတွေကကုသိုလ်ကြီးမှာတော်တော်တက်တက်ကြွကြွဒါပေမဲ့အဲ့လူတွေအကုန်လုံးတရားထိုင်ရမှာလေးကြောက်ဟုတ်ပါဘူးဒီလူတွေကအဲ့ဒီလူတွေကိုနေလို့ငါမသိလေးပြည်ပြည်စုံစုံဆောက်ပြီးဒီလူတွေအကုန်လုံးကိုခေါ်ပြီးတော့တရားထိုင်ရတရားအထုခိုင်းအောင်အထုတ်တက်လုပ်ပြီးမှန်ပါပါဘုရားနော်ကျေးဇူးဆက်စီမှန်ပါပါကျေးဇူးဆက်စီမှန်ပါပါဘုရားဟောဆိုဦးရဲ့ဗလာကြီးအကြီးကြီးရောအငယ်ရောနော်သူတို့စိတ်ထဲမှာကုသိုလ်ကြီးကိုအလုံးတက်ကြွတာထက်ပြက်စွာခွန်အင်တက်အားလုပ်လို့မှန်ပါပါဘုရားလုပ်တယ်ဒါပေမဲ့အဲ့ဝိပဿနာအလုပ်ကိုမလုပ်ဘူးကြတော့သူတို့စိတ်ကလေးတွေမှာ
ခက်ထန်တဲ့စိတ်ဓာတ်ကြီးနောက်တကယ်ကိုကိုကိုအာကိုနိုင်နေအတိတ်ကရရှိဘူးဆိုတာမင်းရတော့စိတ်မကောင်းဘူးဒီလူဘဝရတဲ့ကလေးမှာဒါကိုအပိုင်ရပါစေစေပါဘုရားဒါတို့ပိုင်ထားလိုက်ကိုကမြတ်တို့အရေးကြီးပါဘုရားဒါတော့လက်ကျိုးကိုကျေးဇူးဆပ်ဖို့ဆိုတာညာကျောင်းလာခင်ဗျားတို့ကိုတရားနဲ့ကျေးဇူးဆက်ခြင်းတို့ကိုဒီလောက်မပြည့်မစုံခက်ခက်ခဲခဲရမဖြစ်ကြဘူးမှန်ပါပါဘုရားဆက်ဆော်တယ်လို့ထင်နေပေါ့ဗျာအဲ့တော့အားလုံးအဲ့ဒီရဲ့ဝိပဿနာလုပ်ငန်းစဉ်ကြာကြာနာနာပိုင်ပိုင်နိုင်နိုင်တိထားကြဖို့လိုအပ်လိုအပ်ပါအဲ့ဒါဘုရားဟောလို့ယခုဘဝရဲ့အနှစ်သာရအဲ့တော့အလုံးကိုသိစေချင်လို့ဦးသိကမကြမ်းကြမ်းပြောပါတယ်ခင်ဗျားတို့ကအခုလူဘဝလည်းရောက်နေတဲ့သာသနာနဲ့လည်းတွေ့ကိုယ်ကိုနားလည်အောင်ဟောနိုင်ပြောနိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ကိုယ်ကိုယ်တိုင်ကလည်းတရားကိုနားလည်နိုင်တဲ့သံဃာရှိတယ်လက်ခံနိုင်တဲ့ကျင့်သုံးနိုင်တဲ့ဆိုတော့သံဃာမရှိဘူးလားရှိပါရဲ့ခင်ဗျာအားထုတ်နိုင်တဲ့ခွန်အားတွေရှိတယ်အဲ့ဒီအကျိုးပေးအားလုံးဟာအကြောင်းမဲ့အလိုလိုဖြစ်လာတာမဟုတ်ဘူးလို့ယုံကြည်ထားစေချင်ပါတယ်။ဘောမင်းစွာတန်တရာကဖြစ်ဖြစ်စီးဝူးခဲ့တဲ့အကြောင်းတရားတွေအခုလာပြည့်စုံနေတာ။မှန်ပါဗျာ။အဲ့တော့ပြည့်စုံခြင်းဒီဘာလဲသူ့အနှစ်သာရကိုကြည့်။ဒီဘဝခမည်းတော်ကဒီသာသနာမှာမက်ဖို့ရထိုက်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ဝင်ဆန်နိုင်တဲ့ပုဂ္ဂိုလ်ဒီ။မှန်ပါဗျာ။ခမည်းတော်ဘဝရဲ့တန်ဖိုးအဲ့ဒီအဖို့တန်ဆုံးအထိုက်တန်ဆုံးဘဝကိုရောက်နေပါရဲ့တန်နေအကောင်းဆုံးဆုလတ်ကိုရအောင်မယူပဲမယူနိုင်ပဲပြန်သွားကြတယ်ဘယ်လိုကျုပ်တို့ရှုံးနေလို့ရှိပါပါဘုရားဒီဘဝမျိုးကိုမျော်လင့်ခဲ့ရတောင်းတခဲ့ရကြံစီခဲ့ရဖန်တီးခဲ့ရပြုစုခဲ့ရအေးအဲ့ဒီမှာဘုရားတို့ယေရှုရှင်ဘုဟုဆရာတော်ဘုရားကြီးကိုဘုရားတို့ရဲ့အနိုင်မဲ့ဘုရားရဲ့ပေါ့အနိုင်မဲ့ဆရာသခင်ယေရှုရှင်အဖြစ်အကျဉ်းမဲ့ယုံကြည်ရတဲ့အကြောင်းအများကြီးမှန်ပါဗျာအဲ့ဒီမှာဆရာတော်ကြီးဘုရားကြီးပြောလိုက်တာခင်ဗျားတို့ကျုပ်တို့ဒီဘဝရလာခဲ့တဲ့အနှစ်သာရမှာတကယ်အရင်းကမက်ဖို့ရဖို့အဲ့ဒီမက်ဖို့ရဖို့အကြောင်းတန်ဖို့တဲ့မြတ်စွာဘုရားရှင်တို့ဆိုတာအခုဂေါတမမြတ်စွာဘုရားရှင်ကြီးကိုဆိုတာဘုရားဖြစ်ဖို့လေးတင်ခြင်းတဲ့ကမ္ဘာတိတ်ပါဖြစ်ခဲ့တယ်သူကတတ်မှတ်ချက်ရှိတယ်ဒီပင်ကရာမြတ်စွာဘုရားရဲ့ခြေတော်ရင်းမှာဝတ်ဆင်းပြီးတော့ညာလေးတော်ခံယူလိုက်ရပြီနိယတဗျာလိရပြီးမြင်းပြန်ပြီးတာပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာအဲ့ဒီဘဝကနေပြီးတော့ဗျာလိရတဲ့အချိန်ကနေစပြီးဘုရားဖြစ်တော်မူတဲ့အချိန်ကြီးသူ့ရဲ့တတိယဝရိယရဲ့ပညာရဲ့ဘယ်တော့မှပျောက်ပြစ်ခြင်းတိရစ္ဆာန်ဘုရိုးစရောက်နေလေသူ့မှာပညာတတ်ကိန်းကြီးတာဒီတော့နိယတဖြစ်သွားတဲ့အတွက်သူ့မှာပြည့်ရင်းချင်းမရှိဘူးဒီဇိုင်းမမလောက်လာလေတာဘယ်လောက်ပဲကြာလေးတင်ရှင်နဲ့ပါပဲခင်ဗျားတို့တို့တို့ကဒီဘဝရဖို့ရည်ထွက်လို့တော့ရပါဘာလို့လို့ခေါင်းကနိယတဆိုတာမြဲမြံပြီးသားဖြစ်တဲ့ဒီဇိုင်းမမလောက်လာခေါင်းခင်ဗျားတို့ကအနိယတဓမ္မတွေဖြစ်နေတဲ့အတွက်တဘဝလောက်ကောင်းလိုက်မြင့်မြတ်တဲ့ဘဝလေးရောက်သွားလိုက်မာနတထောင်တောင်းလိုက်ကိုကိုကိုအောက်ပြန်စောက်ဖို့ဆင်းလိုက်အခုကိုပဲခင်ဗျားတို့ကြည့်ကြည့်ချင်းစဉ်းစားကြည့်ပါကိုကအသိဉာဏ်လေးနည်းနည်းရင့်နေညင့်နေကိုထက်အသိဉာဏ်လုံးတဲ့လူပေါ်မှာမောက်မှားခြင်းထောင်လွှားခြင်းအသိဉာဏ်လေးတဲ့လူနှိမ့်ချခြင်းနဲ့ပုတ်ခတ်ခြင်းစော်ကားခြင်းအယုံမြန်ဆုံးအမှုတို့ဒီလိုပါပါဗျာ။တန်ရ
မှာရှေ့တန်းတို့နောက်တန်းဆုဆိုတဲ့နိုင်ငံကောင်းတဲ့အရိယာသစ္စာဓမ္မလေးတွေကအလွန်တက်ပြီးထက်လို့တာခင်ဗျားတို့ကဒီရောက်အောင်ပို့နိုင်ခဲ့တာမဟုတ်ရင်ဘယ်လိုလုပ်ဒီပြန်လာဖို့ကိုရိုးရိုးလေးစဉ်းစားရခင်ဗျားတို့ကျုပ်တို့ဘဝဟောဒီတစ်ကမ္ဘာလုံးမှာရှိတဲ့တခြားသောသူတွေနဲ့မတူတန်ဖိုးရှိနေတယ်ဆိုတာကိုတန်ဖိုးကိုတိဖို့လိုတယ်မတ်ဖို့ထိုက်တဲ့ဘဝနိဗ္ဗာန်ရောက်နိုင်တဲ့ဘဝရနိုင်တဲ့အမြင့်ဆုံးပတ်တိုင်ကိုမရရအောင်ဘဝကျင်းနေလားအဲ့ဆရာတော်ကြီးကအဲ့လိုနိုင်ရှင်နိုင်ရှင်ပြန်ဉာဏ်ထဲမှာထင်းသွားတယ်ဟာပုတ်သားတယ်အပေါ်လုပ်ပြီငါးပါးယုံကံကိုဆိုတာကျွန်တော်တတန်းရာလုံးဒီထဲမှာနေခဲ့တာဘယ်တော့မှတင်းတင်းသွားပြီးရောင်ရဲသွားပြီးပြေဝသွားပြီးကျေနပ်သွားပြီးလို့မရှိဘူးတောင်းတရင်တတ်မရင်ကြောက်ကြရင်တန်တရာအချိန်ကုန်လားရှင်းလိုက်ရှင်းပါရဲ့အဲ့တော့ခုတန်တရာလွတ်မြောက်ကြောင်းအလုပ်ကိုရွတ်ရွတ်ချုံချုံစူးစမ်းဖို့လိုတာမလိုပါဘူးစူးစမ်းတဲ့နေရာမှာလည်းခုလိုစခန်းဝင်မှမက်စီမိတ်ဒီဘုတ်တို့ထိုင်နေမှာမဟုတ်ပါဘူးဒါကလေ့ကျင့်တာမှန်ပါဗျာဟုတ်ပြီနော်မှန်ပါဗျာသွားရင်လာရင်နေရင်ထိုင်ရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်ချက်ရင်ပြုတ်ရင်ရပါတယ်ဗျာဒီပဒနာရှိလို့ရပါတယ်ဗျာနှလုံးသွင်းမှန်ဖို့ပဲလို့မှန်ပါဗျာချက်ပြုတ်နေရတာလည်းဘာသစ္စာဘာသစ္စာပါဗျာသူ့ဘာတို့လားအတုဘာအတုဘာပဲပါဗျာဟာအတုဘာတို့ဟာပြုစုနေတာမှန်ပါဗျာကြောရင်နှလုံးသွင်းကြောချက်နေရတဲ့စိတ်ကလေးတွေမမြဲဘူးမမြဲပါဘူးဗျာကိုပိုင်မလားပိုင်ပါဘူးဗျာဒါနှလုံးသွင်းနေပို့လေမှန်ပါဗျာကျင်းတယ်နော်ကျင်းပါဗျာအလိုတော့ပါမလားမှန်ပါဗျာကောင်းပြီဝိပဿနာရှုတော့ကြာကြာနာနာဘောကတော့တတိမလွတ်အောင်အထုတ်ရမှန်ပါဗျာအခုကြာကြာနာနာရှုတော့မယ်အခုရှုနိုင်တဲ့ဘောဆိုတာလေနည်းနည်းလေးအခုတတိယလို့ဖတ်ဖို့ပြောမယ်အလုပ်ဆင်နေတော့လေတော်တော်လို့ရမနဲ့ကပြောခဲ့တယ်ခရိယဝတ္ထုမနောအကြည်ဓာတ်ကလေးစိတ်ဒီပြိုးပြိုးပြက်ပြက်အယောင်ထွက်အောင်ကြည်လင်လေလို့ပြောမှာပြောပါတယ်အဲ့ဘုဒ္ဓရိစိတ်အဲ့ဒီမှာယုံနာဓမ္မသင်္ခါရကိုမသိတဲ့ယုတ်အကြောင်းနံအကြောင်းမသိတဲ့ပုထုစီအန္တပုထုစီအဲ့ဒီပုထုစီရဲ့စိတ်ရဲ့ကျုပ်ကြောင့်နာအကြောင်းကိုတိထားကြားထားနာဘူးထားတဲ့ကလျာဏပုထုဇဉ်ရဲ့စိတ်ရဲ့ဘုသူစိတ်ကကိုကြည့်တယ်ကလျာဏပုထုဇဉ်ကိုကြည့်တယ်ဤစဉ်းစားလို့ပြောလို့ခုပြောလို့ရုပ်ကြောင့်နေချမ်းမှုတွေနာအကြောင်းနေချမ်းမှုတွေခန္ဓာအာယတနာဓာတ်တွေသင်ချမှုတွေအဲ့တော့အန္တပုထုဇဉ်မှာအဲ့ဒါတွေမသိတဲ့သူမလွမ်းမိုးနေတဲ့ဒိဋ္ဌိဟုတ်ပြီနော်မှန်ပါဗျာအုပ်ချုပ်ထားတဲ့မာနမှန်ပါဗျာခြိနှောင်ထားတဲ့တဏှာမှန်ပါဗျာစိတ်မှာအပြည့်လွမ်းချုပ်ထားတဲ့တို့သူစိတ်ကြည်လင်ခြင်းရှိပါဘူးဗျာကြည်လင်ခြင်းမရှိဘူးလို့ပြောတာဟောဒီအရိယာဓမ္မတွေကိုသူမလက်ခံနိုင်စွာနားနဲ့လည်းမထောင်ဘူးမျက်စိနဲ့လည်းကြည့်နိုင်မှန်ပါဗျာအနံ့နဲ့လည်းမထောင်ရတယ်မှန်ပါဗျာဒီလိုဆိုတာဝေရောမှန်ပါဗျာရတော့အဖြစ်တရားချရာမှာကြောက်တယ်เนาะတရားနာဖို့လားဒီဘာဖြစ်လို့ဆိုတော့အန္တပုထုဇဉ်ရဲ့စိတ်ကြီးကိလေသာနဲ့အစင်နောက်ကျူးနေမှန်ပါဗျာခုခင်ဗျားတို့မှာဦးဇင်းကဒီလေတဲ့ခန္ဓာဘဏ္ဍာတို့ငါးပါးပါဗျာအချင်းချင်းရင်ယုတ်တရားနဲ့နာတရားယုတ်နာမှာဗျာအဲ့ဒီယုတ်နာနဲ့မှာငါးပါးလားမပါပါဘူးဗျာကိုပိုင်ကလားမဟုတ်အဲ့တော့ဘလိတတိယလေးနှလုံးသွင်းပြီးတတိယလေးဖြည့်နေတဲ့အချိန်ကလေးမှာကိုခင်ဗျားတို့စိတ်မှာကိလေသာကျင်းပွားပြီးတော့တတိယကြီးကြီးသွားတယ်မှန်ပါဗျာလုံးဝကြည်လင်အောင်အာမထုတ်ဖူးသေးတဲ့စိတ်နဲ့တတိယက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 ကြည်လင်မှုတဲ့စိတ်နဲ့ကျောင်းတရားနာရဲ့ပို့ဖို့လာတယ်မှန်ပါဗျာသူတို့ရဲ့ဦးရဲ့ယောဂီဟောင်းတဲ့တတိယကျောင်းတကြိမ်တရားနာရတိုင်းနာရတိုင်းကအဖြစ်ထမှကြားရတဲ့လို့မှန်ပါဗျာမှန်ပါဗျာယုံကြည်ရတဲ့တရားတွေက
ြဲမြံတဲ့တတိတရားထက်သန်တဲ့လုံလောက်ဘုရားမှန်ပါဗျာဒါကိုအာယုံဆိုင်ပြီးတော့ကိုယ်စိတ်ကလေးကြည်လင်အောင်အခုမှကြားရတဲ့အစ်စ်ကြားရတဲ့တရားကဲအချိန်ချိန်ပြန်ပြီးတော့စိတ်ကြည်လင်အောင်အားထုတ်ပါမှန်ပါဗျာတရားကိုနာမှုထက်မှအချိန်ချိန်နာလို့အချိန်ချိန်ကြားလို့အချိန်ချိန်နှလုံးသွင်းနိုင်ပြီခင်ဗျားတို့ရဲ့နောက်ကြစိတ်အကြည်တတ်မနောအကြည်တတ်တွေဟာမြင့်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 လာတယ်မှန်ပါပါဘုရားအဲ့ဒီမနောအကြည်တတ်စွမ်းအားမြင့်တက်လာပြီဆိုရင်ဒါလို့ဝိပဿနာဉာဏ်ကိုများစွာထောက်ပံ့ပြီးတော့မှန်ပါပါဘုရားဒါလည်းမပြောရင်မဖြစ်လို့မှန်ပါပါဘုရားဘောပါလားမှန်ပါပါဒါကြောင့်အဲ့ဒီကလျာဏပုထုစဉ်အခုလိုနာရင်ကြားရင်နဲ့ယုံနာအကြောင်းသိချားမှုရဲ့ပုံကိုလည်းနာကြားတဲ့အသိပေါ့လေ။တင်ညာသိနဲ့သိချားတဲ့ပုံကိုရဲ့စိတ်ရဲ့ကိုယ်တိုင်အားထုတ်ပြီးတော့ယုံသဘောကဒီလိုနာသဘောကဒီကဲ့သို့ကိုယ်ပိုင်ဉာဏ်နဲ့မြင်ချားမှုရဲ့ပုံကိုရဲ့စိတ်ဘယ်စိတ်ကပို့ကြည့်မလဲ။ကိုဒီနေ့ပြောနေတဲ့အတိတ်နဲ့ဖြစ်ဖြစ်မြင်အောင်ကြိုးစားမှုလေ။မြင်အောင်အမထုတ်ခုတဲ့ပုဂ္ဂိုလ်ထဲမြင်အောင်ကြိုးစားမှုတွေကတာနေ။မှန်ပါဗျာ။သူစိတ်ကတဆင့်မြင့်နေပြီ။မှန်ပါဗျာ။သူစိတ်ကတဆင့်ကြည်နေပြီ။မှန်ပါဗျာ။သူညာကတဆင့်မြင့်နေပြီ။မှန်ပါဗျာ။ဟော။တရားလုတ်တိုင်းလုတ်တိုင်းမှာဘယ်တော့မှအရှုံးရှိ။မှန်ပါဗျာ။တရားတစ်ချိန်နာတိုင်းမှာဘယ်တော့မှအရှုံးရှိ။မှန်ပါဗျာ။ဒီယုံနာဓမ္မသင်္ခါရသစ္စာတရားလားလား။တရားမဟုတ်တော့မနာနဲ့ပေါ့မှန်ပါပါဘောပါလားကျေးဇူးရှင်ဘုန်းကြီးဆရာတော်များကြီးရဲ့တပည့်တွေအားလုံးသိပြီလားပါအရိယသစ္စာနဲ့မရှင်တဲ့တရားဆိုရင်ဘုရားဆိုင်တော့မှန်ပါပါလုံးတွေးဆရာတော်လို့တော့ပို့လို့ပါပါဘုရားစိတ်တန်းနေမှုတူပါမှန်ပါပါဒီနေ့တလားမှန်ပါပါဘုရားကောင်းပြီဒါလေးဒါလေးဘုရားတော်တော်နှစ်နှစ်ကာလသိစေချင်တာပြီမှန်ပါပါဖြစ်ဖြစ်အားထုတ်ပြီမမြင်သေးတဲ့ပုဂ္ဂိုလ်နဲ့မြင်သွားမှုတဲ့ပုဂ္ဂိုလ်ဘုသူစိတ်ကပို့ကြည့်မြင်သွားတဲ့ပုဂ္ဂိုလ်ကပို့ကြည့်ပါဗျာအဲ့ဒါကိုစဉ်းစားပါဘာသာပါဗျာဖြစ်ဖြစ်မြင်နေတဲ့ပုဂ္ဂိုလ်တဲ့မုန်းနေတဲ့ပုဂ္ဂိုလ်ဆုံးနေတဲ့ပုဂ္ဂိုလ်ကပုံပြပါဘာသာပါဘုရားတော့ဆက်ပြောစရာတော့လို့ဘာသာပါဗျာအဲ့တော့ကိုယ့်အတွက်တချီးပြီးအမြင်ကြည်လင်လာတာနဲ့အမြတ်တော်တော်စိတ်တွေကကြည်လင်မြင့်မြတ်နိဗ္ဗာန်နဲ့ထိုက်တန်ဖို့ဖြစ်တဲ့ဖြည်းဖြည်းနိဗ္ဗာန်တရားဝါကိုနီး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 ပေါ့။မှန်ပါဗျာ။ဒါကြောင့်ကျိန်ခံများစွာပွားများနေဖို့။ပွားများဖို့တင့်မတင့်။တင့်ပါရဲ့ဗျာ။အဲ့ဒါခင်ဗျားတို့ရဲ့အလုပ်။မှန်ပါဗျာ။ချုပ်တို့ရဲ့အလုပ်။မှန်ပါဗျာ။ဒီဘဝမှာခင်ဗျားတို့ချုပ်တို့အတွက်အရေးကြီးဆုံးဟာဒါပဲ။မှန်ပါဗျာ။တနေ့တနေ့ဒီအလုပ်နှလုံးမသွင်းဘူးရေဖူးဆိုရင်ကိုယ်ဘဝကိုဖြစ်စည်းပြည့်နေတာဟုတ်ဘုံကဖြုံးနေတာလေဘူပဲလို့မှတ်တာဂျင်းနဲ့တော့မှန်ပါရဲ့အဲ့တော့ဝိပဿနာရှုတော့ဆိုရင်ခန္ဓာအရှိရဲ့ပါတယ်ဉာဏ်အရှိရဲ့ပါဉာဏ်အရှိရဲ့ခိုက်အောင်လုပ်ရမယ်လို့သူပြောထားဘူးမှန်ပါရဲ့အဲ့ပြောတဲ့နေရာမှာရှေ့စိတ်ကိုနောက်စိတ်နဲ့ရှုမယ်အဲ့ညမှာတို့လောကကြိုင်တာနော်မှန်ပါပါဘုရားကိုယ်ရဲ့နှစ်သက်တဲ့ဥပမာလေးတစ်ခုအခုစိတ်ဓာတ်ဥပဒနာပဲရှိရှိဝေဒနာဥပဒနာပဲရှိရှိဓမ္မဥပဒနာပဲရှိရှိကာယဥပဒနာပဲရှိရှိဘယ်ရှိမှာမှန်ပါပါဘုရားဒါလည်းပြောဖို့ဖန်နေမှန်ပါပါဘုရားဖို့ဖန်နေလို့ပြောတာကိုရင်လေးပြောလိုက်တာသိကောင်းတယ်လို့ပြောတာအဲ့တော့ဝိပဿနာဉာဏ်ကလွှဲရင်ကြာပေါ်သမ ्या စိတ်ဖွင့်ကြည့်ပဲမှန်ပါပါဘုရားကိုယ်တို့စိတ်ပေါ်လဲခင်ဗျားတို့သိစက်ပါဘုရားအခုတို့စိတ်ပေါ်လဲသိစက်ပါဖို့တက်တာမဟုတ်ဘူးပဲဘုရားဟမ်ဓမ္မကိုအာယုန်ထဲမှာတာယာနေနေတာခင်ဗျားတို့ဖို့တက်ဖို့တက်ဝင်ပါဘုရားအဲ့တော့ဘုမနောဟန်ရဲ့ဝတ်ထုပါဒီဥပမာလေးတစ်ခုရသော်ဘုရားပြေးခဲ့တဲ့ဥပမာ
ပင့်ကိုကြီးပုံပါပြ။ဟုတ်တယ်။ပင့်ကိုကြီးပုံပါပြပါဗျာ။ပင့်ကိုကြီးကျွန်တော်ပင့်ကိုအိမ်နေမြင်မှုလား။မြင်ပါဗျာ။ပိုးဒီဒီတခါတဲ့အဲထက်အောင်။နော်ပပတ်လေ။ကျိုးလေးဆိုင်ပြီးတော့တခါတဲ့ပိုက်ပေါ်ကြီးရထား။မှန်ပါဗျာ။ဒါသူမျိုးအိမ်မို့ဘူး။မှန်ပါဗျာ။ဒါကဖမ်းလို့။မှန်ပါဗျာ။ထောင်ချောက်စင်အဲ့ဒီပင်ကိုကြီးဟာဒီလိုဝိုင်းတယ်တဲ့ပင်ကိုအကြီးလုတ်ပြီးတဲ့ခါသူဘယ်ရဆောင်အလေရပါဘာအလေကောင်ကနေဆောင်ပြီးတော့ချိုးတွေပေါ်မှာသူကချောင်းသူချေချောင်း6ချောင်းဆိုတာ6ချောင်း8ချောင်းပါလေ6ချောင်းကိုသူတင်ဟန်းချိုးပေါ်မှာတင်ဟန်းတင်ပြီးရောက်ဆောင်အထက်လက်ဖက်ကချိုးမှာအကောင်ဖက်ခလည်းကြီးဒီမှာမလုပ်ဘူး။လုပ်ပါရဲ့။လုပ်ရုပ်ပဲတော့။လုပ်တယ်များပေါ့။ပေါ့ကြီးအဲ့ဒီကောင်။စားပြီ။လဲကြတာပါ။လဲရောက်တယ်။ဒါကလုပ်လိုက်လုပ်လိုက်။နော်။သူ့ခြေတော်ချော့ချောင်းတဲ့ဂျိုးလေးတွေပေါ့တင်ထား။မှန်ပါဗျာ။ခြေတော်ကလုပ်ရင်ခြေတော်။ခါကလုပ်ရင်လုပ်တဲ့နေရာကလုပ်တယ်။ဝါဆာပြီးကြပြန်ထိုင်တယ်။ကိုယ်တော်ဟောလို့စိတ်ကြီးဘယ်ရချင်းနော်ဉာဏ်ဆိုတာဘယ်မှာပေါ်တာဉာဏ်မျက်စိမှာလည်းပေါ်တယ်နားမှာလည်းပေါ်ဘူးနှာခေါင်းမှာလည်းပေါ်ဘူးတရားမှာလည်းပေါ်ဘူးကိုယ်ပေါ်မှာလည်းပေါ်ဘူးဘယ်နေရာမှာပဲပေါ်နိုင်တယ်ဘယ်တော့မှပဲပေါ်တယ်ရှင်းလားအဲ့တော့ဘယ်ပေါက်ကဆောင်ကြည့်ဆောင်ကြည့်ဆိုတော့တင်းကိုယ်ကမှသွားစားရတယ်ခဲတော့သွားစားရတယ်မလို့မျက်လုံးပေါက်ကဝင်လာရင်လည်းပဲလာမှာနာဘောကလာရင်ဟောနာခေါဘောကလာရင်ဟောကိုဘောကလာရင်ဟောရှင်းလားမှန်ပါပါဗျာအဲ့တော့ကိုဘောမှာခဲလို့ခုနအရှုပ်ကံတရားတွေမှာဝေဒနာဒုပ္ပဒနာမှာဥပ္ပခာဝေဒနာမျိုးလုံးမှာပေါ်သည်ဥပ္ပခာဝေဒနာနာမှာပေါ်သည်ဥပ္ပခာဝေဒနာနာခေါမှာပေါ်သည်ဥပ္ပခာဝေဒနာရှားဒီဥကောင်းဝိုင်းလေးနေရဥပ္ပခာလို့ပြောလိုက်ကိုယ်ပေါ်မှာကျတော့ဒုက္ခဝေဒနာကိုမှာပေါ်သည်ဒုက္ခဝေဒနာကိုမှာပေါ်သည်ပြောလို့ရပါတယ်ခင်ဗျာဒီခန္ဓာကိုယ်ရဲ့တိဆောက်ထားတဲ့ဣရိယာကျေလို့လို့အာနာပါနာဒုက္ခဒုက္ခလို့ပြောရတယ်ခင်ဗျာဒါပေမဲ့ခန္ဓာကိုယ်အကြည့်တတ်ပါလေလာထိခိုက်မှုဖတ်ပါဥပ္ပခာသနာစင်းရဲ့ဘယ်ခါပါတော့တို့တော့ဟိုမျက်လုံးကိုနားလို့နားဆိုရင်ကြာပြီအဲ့အာယုံနဲ့ဒီတိုင်းပါဘာပါဘာဟိုကိုကြီးပေါ်ထိတွေ့တဲ့အရာလဲဒီတိုင်းပါဘာဒီတိုင်းပြတာဘာပါဘာဒါပေမဲ့ကျွန်တော်ကညံလို့နေတဲ့ဒီမနောအခြေသက်ကအားနေပြီးတော့ပေါင်တာလေဘယ်ဒီပေါင်တော့ဆုံးတာခန္ဓာရင်ခါတော့ဆုံးတာပါဘုရားအဲ့တော့ဘူးလေးစိတ်ကဘူးတော့ဆောင်မှုတွေမှာမပြောမပေါ့နဲ့ပါဘုရားအဲ့ဘူးစိတ်ကိုလက်ခံထားရည်ဘူးနဲ့ပါဘုရားစာစိတ်ကိုလက်ခံထားရည်စာမှာရှင်းလားရှင်းပါဘုရားကောင်းပြီအဲ့တော့အဲ့ဒီခန္ဓာနဲ့စိတ်အားလုံးအဲ့နာလာဆုံးပါအဲ့တော့ဒီမနောမှာလာရိုက်ခတ်တဲ့စိတ်တိုင်းကိုမနောကနေပဲထိုင်ကြည့်နေဝေဝေးပြေးကြလောပါဘုရားအလိုက်ရှုနေကြလောပါဘုရားဘောမှာအချက်မပိုင်လို့လိုက်နေရအချက်ပိုင်ရင်လိုက်စရာလောပါဘုရားစောင့်စားရအဲ့တော့ကြိုးပေါက်ကရိုင်းဆောင်လို့ပါပါဘုရားဥပမာတစ်ချက်ပါလေကြိုးပေါက်ပါဘုရားရိုင်းကဟိုဟိုဒီလက်ခံတာပါပါပြီးတော့ဟိုဟိုဒီဒီရောလက်ကြည့်တာပါပါနေခွင့်နဲ့ပါရှိတော့ငါပဲလာလို့ကြည့်တယ်ပါပါဘာလို့ကြိုးပေါက်ကြိုးပေါက်မှာတော့ခြေတော်နှချောင်းရှိတာနှချောင်းလုံးထောက်ဘူးရိုင်းမသိဘူးလို့ပါပါနော်ပါပါဘုရားရိုင်းမလို့ခြေတော်နှချောင်းနဲ့ထောက်လို့ဆိုတော့ရိုင်းမသိသွားမှဆိုလို့ဟိပါပါဘုရားရှင်းလားတချောင်းနဲ့ထောက်ပါတယ်တချောင်းကိုကိုးရ
ကွေးပြီးတော့ဒီမှာလို့ဟုတ်ပါဘူးအေးစီးရည်ရေဝတိရစီးရည်ရေဝတိရမှန်ပါဗျာရှင်းတော့အဲ့ဒီရေဝတိရတဲ့သူကကြည့်နေတာလေတဏှာကြီးကာလဘလောက်ဆိုတဲ့အတိုင်းကိုကြည့်နေတာဟုတ်ပါဘူးဗျာမာလို့မာရေထက်လာမယ်ငါဆောက်နေတာဟမ်ဘာဆောက်နေလဲငါဆောက်နေတာရေကိုထက်လာမယ်ငါဆိုတော့ထက်လာပြီဆိုတော့ဘာလို့ဓာတ်ကတော့မလာသေးတော့ဘာလို့ဆောက်ပါဘူးဘယ်ညာငါဆောက်နေနည်းမျိုးစုံသောပြဿနာတွေရှိလားရှိပါရဲ့ဗျာအဲ့ဒီပြဿနာတွေဟာ
ဖြစ်မှန်းပြက်မှန်းသိတဲ့ဉာဏ်ကိုကိုယ်ပိုင်မရသေးလို့မှန်ပါဘုရားဖြစ်ပြမြင်တာမဟုတ်သေးဘူးမှန်ပါဘုရားဖြစ်တတ်မှန်းသိရဲ့ဖြစ်တတ်မှန်းသိဖြစ်တတ်မှန်းပြက်တတ်မှန်းပိုင်ပိုင်နဲ့နဲ့သိထားရင်အဲ့လိုဒီပုံမှာကြောင်းကြစရာတောင်းတစရာရှိတယ်နိုင်နာရတဲ့ဘောဒီဖြစ်တတ်တယ်ဖြစ်တတ်တယ်လို့သိတာလေဉာဏ်ကရေးရင်းကြီးရရှုလိုက်သူတို့ကြောက်ပါစီလို့တောင်းတမလဲမလားမပြောင်းရင်ဘယ်လိုလုပ်မလဲဆိုတော့ကြောင်းကြမှုလေရှင်းအလုံးဘောပေါက်လားပေါက်ပါဗျာကိုစင်ကိုသိအောင်ပေါက်ပါဗျာဒီငါ့ကြဘယ်လိုမှလုပ်မရဘူးဒါလူရောမရှိလားမရပါဘူးအများကြီးကိုမြန်မာလူစောင့်ကြပ်ပြီးကျေးဇူးပြုပေးနေတဲ့ကံထမ်းစောင့်ရှောက်တဲ့ဦးဇေနီရတို့ရှင်မြာယောဂီမနေ့၄နာရီခွဲတော့အရင်ကြည်လို့ခေါင်းနေတယ်ဒီလိုအာလို့အချိန်ကြီးခေါ်နေတယ်၄နာရီခွဲချင်ပါဘယ်လိုအာလို့ကြည်ကြည်လေးလေးအားထုတ်နေတယ်ဒီဟုတ်တယ်ပေါ့ဘိုက်ဆန်အဲ့လိုပြောလိုက်တော့ကအဟုတ်တော့လေရှင်ရယ်။ဘုရားချောင်းနိုင်ပေါ်ကြောင့်နိုင်ခုံး။တန်ဆိုသူတဏ္ဍာရွှေလို့။ဘယ်သိယုံနာသူ့ဘောဘုံဘုံကြည့်နေရ။တော့ပြောတာပါ။အလုံးစင်နေဖြစ်နေပါတယ်တော့စားတို့ချင်းတော့စားပေါ့မှန်ပါဗျာတို့ချင်းတော့ဆိုတာတရားလူချင်းကအစားလူချင်းကပေါ့ကိုရွေးပေါ့မှန်ပါဗျာဘောပါလားမှန်ပါဗျာဟဲ့တို့တော့စားရင်နိုင်တယ်ဆိုတာခုနှစ်ရက်နေတော့မပြည့်လည်းမတတ်နိုင်ဘူးပေါ့မှန်ပါဗျာအဲဘောစနာမှတ်တယ်တရားအထုတ်တဲ့ပုဂ္ဂိုလ်အတွက်ဘုရားရှင်တိုင်းဘုရားရှင်တိုင်းဒီစကလုံးထည့်တော့တာဘောဇနာမတ်တေယူအစာရဲ့အတိုင်းရှိဘူးဘုရားစားကောင်းနိုင်တဲ့တုံးစားပါဘုရားမကောင်းဘူးဆိုပြီးတော့လည်းမစားရမယ်ဘုရားမကောင်းဘူးမကြိုက်ဘူးမစားရင်ဒီမှာစားလို့ပိနေညာမတိုးနိုင်ဘူးဘုရားတပိတ္တအာဟာရတိတိကဘယ်လိုညာလို့လို့ဖို့လိုအပ်တဲ့အာဟာရဖြစ်ကိုဖြစ်ရဘုရားအဲ့တော့အာဟာရတွေစားတာမင်းကြိုက်လို့စားတာလည်းမဟုတ်ဘူးမကြိုက်လို့စားတာလည်းမဟုတ်ဘူးမင်းတို့စားတာကိုမဟုတ်ဘူးယောမျိုးဘွေစားတဲ့လူလူလာပြီ။ချေလား။ဒါကျုပ်ကမဖြစ်နိုင်တာခင်ဗျားတို့ပြောတယ်။ကျုပ်လုပ်ပြီးသားလုပ်ထူးပြီးသားကြီးပြောတာ။မှန်ပါပါဗျာ။နော်။တို့ငါတို့တင်ကန်းဘုရားခင်ဗျား။ဟိုတယ်ဒီဝေါ်ကြီးတက်စားတာစားတော့ဆိုင်တဲ့ကောင်းပွေဆိုတဲ့ဆိုင်ကြီးစားတာ။ဆုံးကံလဲထွက်ဖို့။တန်ကအမီကျန်းစီမပြားစီမပါပြားမပါထင်းနေတဲ့တိုးနေတဲ့သမီးတွေစားခဲ့။အမေကဘာဆုံးလာလာနေတာဟုတ်စမ်းတော့ယူစမ်းကြည့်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 အလုံးစားတရားအထုတ်မလို့အာဟာရဖြစ်ကိုစားတယ်အဲ့တော့ရလာတာမဟုတ်ဘူးချက်လိုချင်တာတရားဆိုရင်ကျန်တာအကုန်လုံးကတာမညာဖြစ်သွားတယ်တာမညာဖြစ်သွားတော့လိုအပ်လို့လုံးတင်တာတော့လုံးအောင်ဒီမချက်လို့စားရစားရဘိုက်စားရငါဘာမှမရှိဘူးသွားလို့တကယ်ချုပ်ကျဲ့တယ်ကျဲ့လို့ပြောမင်းဟာအာသုဘဘာလို့မလဲကျဲ့ကြမျိုးပေးလဲအာသုဘမကျဲ့ကြမျိုးလဲအာသုဘဘယ်အင်္ဂါလဲမစင်များမွေးလို့ပြောတာဘောမှာဘာသာသာဒီအာသုဘမစင်ထွက်မဲ့အရေးကြီးကြီးများမဲ့သာဘောမှာကမ္ဘာလုံးမဲ့လို့အဲ့လိုကိုပြတ်သားနေကိုကိုကိုညာလို့ဘယ်တော့မှတရားမရဘူးဟုတ်ပါဘူး။ဘာလို့သမီးတို့ကလွယ်လွယ်ရမယ်ထင်မှာမပါဘူး။ဟုတ်ပါဘူး။ဒါလားမပါဘူး။ရလည်းမလိုချင်တဲ့ကောင်ရှုပ်။ဟုတ်ပါဘူး။ဒီတော့ဒါဟုတ်ပါဘူး။အောက်ဖတ်ဆိုပေးဘုရားမညာဘုရားပေးလို့ဆိုအဲ့ဘုရားနဲ့ချုပ်ရင်ညာဖြစ်မှာမလိုရင်ဘူး။ကိုကိုလုံးယူရတာမဟုတ်တော့လုံးလို့ယူ။ဘယ်သူပေးလာလို့လို့ချုပ်တယ်။ဟုတ်ပါဘူး။အဲ့ဒါသူ့မင်းကလေးလမ်းကြောင်းလာတဲ့စိတ်ထား
ဒီကဒီထိုးခိုင်းထိုးဒါသာဘယ်လိုရေးမှာပြပါကြည့်စိုက်ဟာတော့တဲဟုတ်မှာလားလေမင်းမလို့ရှင်ဘူးလားမလို့ရှင်ဘူးလို့ဘာဖြစ်လို့ချိုးပစံနဲ့ပို့ရမလို့လို့ပြောတယ်တကယ်ပြောတယ်လားအဖေရှင်ခဲကိုခေါ်ပြီးတော့မေးခိုင်းနေတယ်အချောင်းမှာလို့ပေါ့လို့ကိုယ်ကကိုလုံးလို့ရတာကိုပဲကိုတန်ဖို့ထားတယ်ကိုယ်ကလုံးလို့ရထားတာကဘယ်သူမှလာမရှိတဲ့ပုံပါရဲ့လို့ရှင်းလားရှင်းပါဘောပေါ့လားအဲ့တော့ခုတရားအထုတ်ပါလို့တရားလို့ရှင်လို့လုပ်တာလေခန္ဓာကိုယ်ကအဓိကမဟုတ်တော့ဘူးတာမင်းကမူလေလဲစီလဲနေဥပဒနာရှိရှင်းလားရှင်းပါအဲ့ဥပဒနာရောကြီးတန်ဖို့တည်ဖို့နော်တရားတစ်ခါမှမလုပ်ဘူးမြတ်တို့ဘောကရှုံးပါဗျာအဲ့တော့ခုလေစောင့်ပြီးတော့ရှုံးတယ်ဗာစိတ်ပေါ်ပေါ်အဲ့ဒီပေါ်တဲ့စိတ်ရဲ့သဘောကိုသိအောင်လုပ်နေဒီဖြစ်မှန်းပြက်မှန်းမဖြစ်လားသိတာအဲ့ခုကနိုင်ပြီးချင်းပြက်သွားပါဗျာခုနိုင်တတ်တဲ့ပုဂ္ဂိုလ်တွေမပါဘူးလားပါပါဗျာအဲ့ဒီတွေ့ဦးဇင်းကျော်လွားခဲ့ဘူးပုံလေးကိုလည်းပြောကြပါဗျာဦးဇင်းကနိုင်ခဲ့နိုင်ပြေဆိုရင်ဦးဇင်းကျမ်းမာရေးမကောင်းလို့နော်တောင်းလို့ရခန္ဓာကိုယ်ကတိတ်ပင်ပန်းနွမ်းနေပြီလို့ဒီနှစ်ချက်ပဲရှိတယ်ဒါပေမဲ့ကျုံရဦးတဲ့ယောဂီခေါင်းကြီးများရဲ့နိုင်ပြေဆိုတော့ခံမနိုင်ဘူးလေတိတ်ပင်ပန်းနေလို့စက်နေတိတ်တုံးလေးချက်နိုင်လို့မထောင်နိုင်တော့ဆိုရဲဘောကိုရအောင်နှမ်းလိုက်ကောင်းတော့မဟုတ်ဘူးကောင်းရည်ရှိစီးနေရတယ်ဉာဏ်မိတ်သားပဲဉာဏ်မိတ်သားနိုင်ရမို့သိတယ်ကိုယ်ကိုသိနေအောင်ကြိုးစားနေတယ်ခိုင်းတော့ပါအဲ့တော့နည်းနည်းညှိကြတယ်ကဒီချိနာမိတ်သားကိုမလုံဆန်နိုင်ရင်ဒါဝိပဿနာဉာဏ်မတက်နိုင်ဘူးကိုယ်ကိုသိသိတော့ဒီငန်းကြီးချင်းကိုဘယ်လိုလုပ်မလဲဘယ်ရှင်လိုက်တတ်တယ်အစားစားပြီးရေချိုးပြီးအစားစားပြီးတွတ်ထိုင်တရားဝင်ကကိုယ်ကိုပြောရတယ်များလို့တူဒီမှာတူမှာဟုတ်ကဲ့နော်တရားနိုင်တော့မယ်ဆိုတော့တရားအထုတ်သွားမယ်ဆိုတော့ခန္ဓာကိုယ်တတ်တတ်ပြတ်ပြတ်ဖြစ်ချင်းစိတ်ကြည်ကြည်လင်လင်ဖြစ်ချင်တော့ရေချိုးတယ်ရေချိုးပြီးတော့ဘိုက်စာလေးမှာဆိုတော့အဟာရလေးဖြစ်တယ်ပြီရောရေချိုးတော့အညောင်းကြီးဘိုက်စာတော့ဘိုက်လေးလေးဘာဖြစ်လို့အဲ့ဒီဘိုက်တော့ဆက်ကောင်းဘူးဦးဇင်းကဘူးတို့မျိုးတချို့ကပြောတယ်ဒါနဲ့ဆွေးစားပြီးယောဂီလိုက်တတ်တယ်အဲ့ဒီအချိန်ကိုဈဉ္ဉံပေးတာပဲတဲ့ဈိတ်တယ်ဆွေးစားပြီးလိုက်တတ်တယ်အဲ့ဒီအချိန်ဈဉ္ဉံပြည့်တယ်တရားဟောချင်ပြည့်ပြောင်းမလိုက်တဲ့အဲ့ဒါဆိုအဲ့ဒီယောဂီဘယ်တော့မှချိညာမေတ္တာမနိုင်တော့ဘူးမနိုင်တော့ဟုတ်လားမနိုင်တော့ဦးဇင်းကဒီစားပြီးလိုက်တယ်ဆိုရင်အဲ့ဒီစားပြီးတဲ့အချိန်ကိုတော့ထိုင်ပေါ့ဘူးတယောက်ဖြစ်ပါလို့အဲ့ဒီကောင်နဲ့ကိုနဲ့ထိတ်တက်တွေ့ရင်လို့အဲ့ငိုက်တဲ့ကောင်လာခဲ့မိမ့်နိုင်အောင်လို့ယောဂီကဒီစိတ်ထားမရှိဘူးခင်ဗျားတို့ဖြစ်ကောင်းတဲ့မာနရှိတယ်မဖြစ်ကောင်းတဲ့မာနရှိမဖြစ်ကောင်းတဲ့မာနတွေတတန်ညာလုံးနေခဲ့ပြီဖြစ်ကောင်းတဲ့မာနကိုအသုံးချောက်ရှင်းလားဖြစ်ကောင်းတဲ့လောဘရှိတယ်မဖြစ်ကောင်းတဲ့လောဘရှိလောဘတိုင်းကိုပယ်ရမယ်လို့ဆိုဘာမှယုံကံကုန်တဲ့ပတ်သက်တဲ့လောဘပင်လည်းအဆူကတရားနဲ့ပတ်သက်တဲ့လောဘထားဖို့ပါမတိသေးသိကျင်တဲ့စိတ်ပြင်းပြတယ်မမြင်လေးမြင်မြင်တဲ့စိတ်ထက်တန်နေရရှင်းနော်ရှင်းပါပါအဲ့ဒါခိနာမေတ္တာလိုက်တတ်တယ်လို့ပြီးတော့အခါလဲနာရတာလို့ပြီးလိုက်တတ်တာလို့ပြီးအချိန်ကြီးကလဲတော့တွဲပြီးတော့တော့ဒီနေရာနာရတယ်လို့ဆိုရင်အဲ့နာရတဲ့နေရာကိုခါလဲဒီစိတ်ကမနောကတောက်လျှောက်ကျန်တဲ့နေရာကိုအာယုံစိုက်တော့တယ်အဲ့နေရာစိုက်ကြည့်အဲ့တော့ငိုက်တဲ့လို့သိရတယ်ဒီတိုင်းပဲငိုက်တဲ့စိတ်ကိုမိအောင်လို့နာရီရုပ်လေးမှာသတိကပ်ရင်းနဲ့မနောကနေပြချထားသူ့အထာမသိခင်ကျတော့ကြည့်နေတဲ့ကိုစားဟမ်ဘယ်တာမသိဒီကိစ္စကိုဆက်ရှင်းနိုင်တယ်ဆိုဘယ်တာမသိနော်တတိချားနေတယ်ပြန်တယ်အတော်လေအလားချီငါမလုံးရဒီကောက်အဖြစ်ကိုသိ
ဟုတ်နော်အဲ့ဒီကနေမှကြည်ရင်ကြည်ရင်လည်းဘယ်တော့မှမစောင့်ကြည့်တော့ရှင်းဘူးဆိုတာပေါ်လာတာနိုင်ချင်တယ်ဆိုတဲ့စိတ်နဲ့လှေရောတဲ့စိတ်ကလေးတွေ့ဝင်သွားတာလေးလာသွားတာဒါလေးကိုသတိမထားမိလိုက်လို့ဇက်ခနိုင်လိုက်တော့အဲ့တော့သူ့ကိုစောင့်ကြည့်နေတဲ့စိတ်ကနည်းနည်းလေးလာပြီဆိုတာလေပြန်စောင့်ကြည့်နည်းနည်းလေးလာသူ့ကလေးမကအဲ့မှာအဲ့လိုစောင့်ကြည့်လို့ဘာဖြစ်လာလဲဒီထဲမှာလိုက်ရှင်လိုက်ဖို့ရစ်ခဲလိုက်တယ်ဆိုတာခုနကဘဝစိတ်ကိုသွားတာနော်ဘဝစိတ်ကိုဖြတ်ခနဲကူတော့မယ်အချိန်ကလေးဆိုင်စင်စိတ်ကလေးနိုင်ကိုသွားတော့လို့အော်တွေ့ဒါလည်းတွေ့တော့အချိန်လာတယ်အချိန်စိတ်ဒီမှာတိအချိန်လာတယ်တိအချိန်လာတယ်တိခုနအာနာပါနစကားကြံလို့တော့ဆိုတော့အချိန်စိတ်ကိုကြော်လွှမ်းနေအောင်မလုပ်ရအာနာပါနကသူ့ကြောင့်ကောင်းမှမသိသေးဘူးသီမတောက်ဆောက်ရှိနေတာကခုမှပေါ်တာ။ရုပ်တိုင်းလက်ရှိတဲ့ခုမှပေါ်တာ။အမြဲရှိနေတာကခုမှပေါ်တာ။ခုမှပေါ်တာ။ခုမှပေါ်တာ။အဲ့ခုမှပေါ်တာဆိုတာအလိုလိုပေါ်လာတာ။ဟုတ်ပါပါဗျာ။ဟုတ်လိုက်။အဲ့ငါအစာဝတ်အောင်ဆန်းထားတဲ့အတွက်နော်။သွေးလည်ပတ်မှုနေကူတာလေးလာ။ဟုတ်ပြီနော်။ဟုတ်ပါဗျာ။ဒါကြောင့်လိုက်တာအကြောင်းရှိလို့အကြောင်းရှိအဲ့တော့အဲ့လက်ရှိစိတ်ကမြဲတဲ့တရားလားမမြဲတဲ့တရားလဲမမြဲတဲ့တရားဘူးမမြဲတဲ့တရားလားမမြဲတဲ့တရားလဲဆိုတော့စင်ကျင်တာစင်ကျင်တရားသူ့လိုက်တဲ့စိတ်ပျောက်သွားတာမြင်တာမဟုတ်ဘူးနော်ဆောင်ကြည့်ကြည့်နေလက်ရှိစိတ်ကိုဖြတ်ခနဲ့ပေါ်လာတယ်နောက်ကဒီကကြည့်လိုက်ချီတော့လက်ရှိစိတ်ကိုပေါ်လာသူ့ကြည့်လိုက်ဟောအဲ့ဒီအစားကမိလိုက်တော့နောက်လိုက်တယ်ဆိုတာကိုလာတော့နိုင်မှာမရှိတဲ့ခဏလေးမှန်ပါဗျာတော့ပါနော်ချင်းသားမကြတာတော့နိုင်ကောင်းမှရှိလို့တော့မနိုင်တော့မှန်ပါဗျာတခြားနည်းနဲ့လွတ်မြောက်အောင်လုပ်ရတော့ခန္ဓာကိုယ်ကိုပုတ်တရဖြစ်စေမတ္တရဖြစ်စေဇင်းကြံလျှောက်ရဖြစ်စေမျက်နှာသိရဖြစ်စေလုပ်ရတော့နိုင်သွားပြီဆိုရင်မနိုင်ခင်ရပြီးအောင်ဟာမှန်ပါဗျာဟာလေမနိုင်ခင်ရပြီးအောင်အဲ့တော့ဆောစောကပြောတဲ့စကားဖြစ်မှန်ပြတ်မှန်သိတဲ့ညံအဲ့ညံလာရင်တော်လို့ခုနနိုင်ပြီးချင်းကိုလည်းကြော်လွားနိုင်ပါဗျာ။နားချင်းကြိုက်ခဲချင်းကိုလည်းကြော်လွားနိုင်။နားနေတဲ့ငကောနာတာကခုမှနာတာ။ခုမှနာတာ။အဲ့ဒီနာမှုကအမြဲရှိတဲ့တရားလားအမြဲမရှိတဲ့တရားလား။အမြဲရှိတဲ့။ဒါကတော့တို့တို့ဖြေကြတာ။ဒါပေမဲ့ညံတိုင်းမှာတော့စိတ်ထဲမှာတော့နားနေတာ။နားမှုကကြော့သွားတဲ့လူကိုကြည့်လိုက်နာကြည့်ရင်နာရတယ်ကြည့်တဲ့ချိန်နာတယ်မကြည့်တဲ့ချိန်မနာပါဘူးဟုတ်အဲ့တော့လည်းတကယ်ကြည့်လားကြည့်ပါမလားဟင်မနာပါဘူးဒေလီအဲ့နာချင်ချင်းကခင်ဗျားတို့ကပြဿနာမဟုတ်တော့မနာပါဘူးခင်ဗျာရှင်းလားနာနဲ့စိတ်ကိုအာယုံပြုနေတယ်နာအာယုံမပြုရင်မနာပါဘူးခင်ဗျာအဲ့ဒီအချက်ကလေးနာမှဖြစ်ဖြစ်ရှိမနာပါဘူးခင်ဗျာအဲ့နာရဝိဒနာဖြစ်ဖြစ်ရှိပါပါဗျာ။ဘောပါလား။ပါပါဗျာ။ဇီယောခြေသက်သလား။ခြေသက်ပါဗျာ။အဲ့ဒီခြေနားမှာရှိတယ်ကိုယ့်ကိုမြင်အောင်ရှိ။ပါပါဗျာ။ဖြစ်တတ်မှန်ဖြစ်တတ်မှန်ဖြစ်လာလို့ဆိုရင်တော့ကိုယ်စိတ်ကိုသင်ပေးနေတယ်။ဒါများလို့အာလုံးတော့ခြေကြီးတာရှိမရှိကြည့်တဲ့ခါကျရှိတာတွေ့မှာမရှိတာတွေ့မှာရှိတာမရှိတာကြီးတွေ့ရင်ပင်ကအညာတော့ပါ။ပါပါဗျာ။ဘာညာငင်္ဂညာဆိုအပြည့်ကြီးနေပါပါဘာကြီးမလားအပြည့်ကြီးနေကြီးလိုက်တယ်မရှိတော့ကြီးလိုက်တယ်မရှိတော့ခုနနိုင်ကြီးစိတ်နေတာနိုင်ရှင်လာပြီကြီးလိုက်မရှိတော့နိုင်ရှင်လာပြီကြီးလိုက်မရှိတော့အဲ့ဒီနိုင်ရှင်စိတ်နဲ့ရှုစိတ်နဲ့တစ်ထပ်ချဲလဲကြရရောနိုင်စိတ်ကဖြတ်ခနဲ့ညာအောင်ပျောက်နေတယ်တရားရက်တဲ့ဒါလို့ညာနိုင်ကြီးရဲ့အားလုံးကိုနိုင်တယ်ဘောပေါ့ပါပါဦးစင်တင်နေတော့ဒါပဲပါပါဝိသနာမ
ားလဲဒီတိုင်းလဲခုမှနာလာမဟုတ်ဘူးနားတဲ့ဘောသူ့ကိုနှလုံးသွင်းတဲ့ခြင်းနားတယ်နှလုံးမသွင်းရင်နားပါဘူးတခြားအာယုံတွေးကြည့်လိုက်ကုနာတာရှိသေးလားရှိတော့သူ့ပြန်ကြည့်တော့နားနေဒါပေမဲ့ तू ကဒီဇိုင်းမှမှနားနေတာလားကြီးမှနားတာလားကြီးမှနားတာဟေးဒါပေမဲ့နာမသိရသိမှနားတယ်နာမသိရသိမှနားတယ်နာမသိရသိမှနားတောင်းလျှောက်နှလုံးသွင်းနေရင်နားတယ်လို့သိတာနဲ့နာမှုပြောက်သွားတာနဲ့တထက်ရလားအဲ့ဒီတစ်ချက်သေးလာလိုက်လို့နာလာလို့ပေါ်လာတဲ့ဉာဏ်ကကြည့်လိုက်တယ်ဉာဏ်အောက်မှာဖြတ်ခနဲပြောင်းသွားတယ်တကယ်နာတဲ့သဘောထဲမှာဒုတရောင်ပေါင်းခါလက်ချေတောင်ကောင်းကနာနေတာလားနာတဲ့သဘောကြီးကနာနေတာနာတဲ့သဘောကြီးကဘုသီယိုရီကတော့ကျွမ်းပြီးတော့အဲ့ဒီသီယိုရီကိုဉာဏ်နဲ့တကယ်တည့်တဲ့မြောင်ကြည့်နာတာပါဗျာနာတာမြေမဟုတ်ဘူးနာတာမဟုတ်ဘူးဒုနာတာမဟုတ်ပေါင်းနာတာမဟုတ်ဘာလားနာတာအဲ့ဒီသဘောကြီးကသဘောပဲလို့သိလိုက်တာအပြည့်မြင်တာတစ်ထပ်ထည့်ကြဒါအကောင်းတယ်မဟုတ်ဘူးသဘောလေးလေးလို့နောက်ကမြင်လိုက်တယ်သူရှိတော့မရှိတော့တာနဲ့အဲ့ဝေဒနာများလို့တစ်ချိန်လုံးပြင်ဖို့ပြောင်းဖို့နှိမ့်ဆက်နေတဲ့ဝေဒနာဘယ်ရောက်လို့နောက်ကပြန်ကြည့်တော့သူရှိသေးလားမရှိတော့ပါဗျာမရှိရင်ပါရှိခုနကနာတာရှိခုမနာတာနာတာဆိုတော့ဒုက္ခနေရပါဘူးလားအဲ့ဒါဆက်ရှိပြောပါမယ်ဆိုတော့ငါလည်းအဝိမြင့်ပြီးထားမခုနဲ့ပါဗျာလမ်းစဉ်ပြောပါဦးပါဗျာတဘောပေါက်ပါပါဗျာဒါဒီလုပ်စင်တော့ပါပါဗျာဘယ်နေဆောင်ကြည့်နော်ပါဗျာအားလုံးကဘယ်မှာရက်ခတ်နော်ပါဗျာအဲ့ဒါတော့ရက်ခတ်လာတယ်ဗျာနော်ပထမသာမသနာသုံးသပ်ပြီးပေါ်ပေါ်မှန်းသိတယ်ရာရာမှန်းသိဒါနာမှန်းသိအောက်အောက်မှန်းသိမခိုင်းခြင်းမခိုင်းခြင်းမှန်းသိခိုင်းခြင်းခိုင်းခြင်းမှန်းသိအဲ့လိုသိနေကြရတယ်ဖြစ်တတ်မှန်းသိတယ်ဖြစ်တတ်မှန်းသိကုရိယဝေယဉ္ဇအဲ့ဒီဖြစ်တတ်မှန်းသိရကားမျိုးမှာနောက်တစ်ဆင့်တက်လိုက်တော့ဒေနာဟုတ်ကဲ့လားပြတ်သွားပြီပြတ်သွားပြီပြတ်သွားပြီကြည့်ပါမသိဘူးလားသိပါဘူးအဲ့ဒါပြီးတော့ဟုတ်ကဲ့အာလေးတော်ကနေနေတာဆိုတော့မလက်ပြတ်ဆက်ပါဘူးမှန်ပါဗျာရှင်းလားရှင်းပါပါအာသုတ်ညာသုတ်နာမတက်တော့မှန်ပါပါအဲ့လုတ်စင်နဲ့ပတ်သက်ပြီးတော့ပဲထဲထဲဝင်ဝင်တို့ကျေးဇူးပြုအောင်မှန်ပါပါရှင်းတယ်နော်ရှင်းပါပါအဲ့တော့ကိုယ်ပိုင်အသိဟာအရေးကြီးတာမရှိဘူးရှင်းပါပါအဲ့တော့အဲ့ဒီအသိစင်ကြယ်ဖို့ကလည်းစိတ်စင်ကြယ်ဖို့လိုတယ်မှန်ပါပါစိတ်စင်ကြယ်မှဉာဏ်စင်ကြယ်လာစိတ်ကချက်မြက်လာမှဉာဏ်ကချက်မြက်လာအဲ့တော့ပေါ်ပေါ်ဆန်းဆန်းကြီးမသိပါနဲ့မှန်ပါပါလက်ခံတည့်ရလုံးကြမယ်လေးရံကိုလေးရံဆိုတော့ကြာမှုလက်ဖြစ်ကြည့်တော့ဒီမှာမယ်လေးရံကိုလေးရံအကုန်ညာအဲ့တော့အားလုံးနော်ကိုယ်ခန္ဓာကအရှိတဘောကိုအတိဉာဏ်နဲ့စောကျွမ်းနေအောင်လက်ဖြစ်ဒီနေ့ပြောထားတာလေးတွေအထောက်ကြည့်အောင်အဲ့တော့လက်ဖြစ်ဒီဟုတ်ချုပ်မှာတော့လိုအပ်ချက်မှားလန်းတော့တဲ့သူဝိပဿနာဉာဏ်စင်ကြီးဝါရံပါပါရှင်းတယ်လားရှင်းပါပါအဲ့ဒါလည်းရှိခတ်တာပဲပါပါပါအမှန်ဒီအကောင့်ထဲလမ်းသဘောပဲဟုတ်ပါဗျာသဘောပဲလို့မြင်အောင်ကြည့်ပါပါပါသဘောပဲလို့မြင်ခြင်းနဲ့သူဖြစ်ဖြစ်မြင်ခြင်းဟာတော့ထက်ခါထက်ချက်မကွာပါတာပါလိမ့်ပါပါပါအဲ့တော့ရိုးရိုးလေးပြောရရင်တကယ်ယုံနာဓမ္မသင်္ခါရရဲ့သဘောလေးရဲ့အနိစ္စကိုကိုယ်ပိုင်ဉာဏ်နဲ့တကြိမ်မြင်ဘူးလိုက်တာနဲ့ခင်ဗျားတို့နိဗ္ဗာန်တရားပွင့်နေပဲကားလေယာယီပိတ်သွားပါပါတဘောကတော့ပိတ်ပါဖြစ်ဖြစ်တစ်ချက်မြင်မှုရင်အရိယာတစ္ဆာဉာဏ်ရတော့မှဖြစ်တဲ့အတွက်တို့ရောင်းလို့ဒီအရိယာစခန်းကိုတက်လမ်းမှုအစင်သိဖြစ်ပြီးပါပါပါမမြင်သေးဘူးသေးကိုယ်အတွက်စိတ်ချပါပါဒီနော်ဗျာအဲ့လိုဘောပေါ့နော်အဲ့တော့ဦးစိတ်ဘက်ကတော့အိတ်တုံဖာမော့တို့ရောင်းလို့အတွက်အကောင်းဆုံးဖြစ်အောင်ပံ့ပိုးပေးဖို့ဦးစင်တာပေါ့ပါပါဗျာရနိုင်ကြမြအမြတ်ရအောင်ကြိုးစားလို့ရပြီတော်တော်ပါဗျာတရက်ကြပါလိမ့်ပါပါဗျာဒီနေ့ကတညလုံးကြပါလိမ့်ပါပါဗျာရှင်းလိုက်ပါပါဗျာအဲ့တော့နှစ်ညနဲ့တရက်ဆက်လိုက်မှတက်လို့ရပါပါဗျာအဖြေတစ်ခုရမ်းတဲ့တစ်ခုတော့အရာယူပြီးပြန်နိုင်ပါလိမ့်ပါပါဗျာကျနော်လိုက်ပါပါဘုရားမဲတွေလည်းဖောက်အောင်မှဖြစ်လို့ပါပါ
တရားမဲတယ်ဖောက်ဦးမယ်အဲ့ထဲမှာကိုယ်ပိုင်တရားမဲပေါအောင်လုပ်ပါကြပါပါဘုရားရှင်းလားပြီလားရှင်းပါပြီဒါလည်းခန္ဓာပါလားပါအားလုံးချစ်ပြီးရင်ပြတ်ပါတယ်ကျေးဇူးပြတ်တာပါသစ္စာဘုရားသိတယ်ဉာဏ်ကဘုရားသိတာကဘုရားသစ္စာနောက်ခန္ဓာမလားလားသစ္စာဘယ်နဲ့ချက်ကဲအရင်ကသစ္စာလေးချက်တည်းနဲ့ခိုင်မှဒါလည်းတန်တရာဝတ်တွင်ကလောကိမှာဖြစ်တဲ့အတွက်မမိမလေးရောမပေါ်ဆန်သောတတိအလျှော့သောဆွေးလုံးတာဝိရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ခင်ဒီဘဝရဲ့အနှစ်သာရဖြစ်တဲ့မေဖို့နိဗ္ဗာန်ပန်းနိုင်ဖို့အရောက်တန်းရစို့လို့တိုက်တွန်းရင်းနဲ့နားကြစို့Let's
ပလိုခြင်းအချင်းချင်းသင်ရှင်းကြပါစေအထင်သေးခြင်းအချင်းချင်းသင်ရှင်းကြပါစေစိရဲ့လိုခြင်းအချင်းချင်းသင်ရှင်းကြပါစေလက်ပလိုခြင်းအချင်းချင်းသင်ရှင်းကြပါစေအထင်သေးခြင်းအချင်းချင်းသင်ရှင်းကြပါစေစိရဲ့လိုခြင်းအချင်းချင်းသင်ရှင်းကြပါစေတတဝါခတိတရားခဲအင်းငိမ့်ကြပါစေတတဝါခတိတရားခဲအင်းငိမ့်ကြပါစေတတဝါခတိတရားခဲအင်းငိမ့်ကြပါစေသာဓုသာဓုသာဓုအလုံးစုံတို့တော်ကောင်းပေါင်းတို့ဦးသိန်းဤယဟန်ဖြစ်သည်မှစ၍ယနေ့တိုင်အောင်ပြုအပ်ခဲ့သောဓမ္မဒေသနာယကောင်းမှုကုသိုလ်ကံအဖြာပြာအနမတ္တကသန္တရာမယနေ့တိုင်အောင်ဖြစ်ခြင်းစီဟုခဲ့သောဒါနသီလဘာဝနာကောင်းမှုကုသိုလ်အဖြာပြာဗုဒ္ဓသာသနာအကျိုးဆောင်လုပ်ငန်းသူမင်္ဂလာမိသားစုများမှပြုအပ်ခဲ့သောကောင်းမှုကုသိုလ်အပြားပြားတို့အားယနေ့ကြွလာယောဂီသူတော်စင်အပေါင်းတို့နှင့်တကားထောက်ပံ့လူဒန်းရကုန်သောစံသင်္ကန်းကြောင့်စီပစ္စည်းလေးပါးဒါယကဒါယကမအပေါင်းတို့နှင့်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတို့အားစထား၍ကုသိုလ်အမြတ်ပေးဝေကြပါ၏အလုံးစုံသတ္တဝါအပေါင်းတို့သည်ကောင်းမှုကုသိုလ်အဖို့မာကကိုအမြတ်ရကြကုန်သည်ဖြစ်လျက်မသူတော်တရားပေအယူမှားသောဘေးမှအမြန်ဆုံးကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုဆရာတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နဲ့ပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝေကိုသာသနာဝေကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ပြည့်ရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်စီရဲ့ကင်းပါစေကိုစိတ်နဲ့ပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝေကိုသာသနာဝေကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ပြည့်ရန်ကင်းပါစေစိတ်စင်ရဲ့ကင်းပါစေကိုယ်စင်ရဲ့ကင်းပါစေကိုယ်စိတ်နဲ့ပြချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝေကိုသာသနာဝေကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်သက်တော်ရာကျော်ရှိပါစေ ဆရာတော်သက်တော်ရာကျော်ရှိပါစေ ဆရာတော်